ကြားလာမသိဘူးအတန်ဘာလို့မကြားအကြာပြီနော်အားလုံးမင်္ဂလာပါအတန်ကြာပါအတန်ကြာမကြာလေးတစ်ချက်ပြောပြပါခင်ဗျာအားလုံးမင်္ဂလာပါအားလုံးပဲတောက်လျှောက်အားပေးကြရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်လို့အားလုံးလိုချင်တဲ့စုကိုရအောင်မယူလာနိုင်ခဲ့တဲ့အတွက်လည်းပဲအားလုံးအတွက်အဆင်မကောင်းပါဘူးလို့ပြောချင်ပါတယ်အားလုံးမင်္ဂလာပါ message တွေ comment တွေလည်းပြီးရင်ဖြည်းဖြည်းချင်းဖတ်ပေးပါမယ်နော်အခုအဲတောက်လျှောက် message တွေ comment တွေကဇက်တိုက်တွေဝင်နေရဆိုတော့ဖုန်းတော့မှပဲနည်းနည်းဟောဖြစ်နေလုံးဝတခြားဟာကြီးလုံးလို့မရဘူးအဲ့ဒီ notification ကထောက်ချောက်အပေါ်ကနေကြိုက်ကြလာလို့ဖြစ်နေလူလေးနည်းနည်းလူလေးနည်းနည်းဆိုပေမဲ့လူက900လောက်တော့ရှိနေပါပြီပြောချင်တာလေးလည်းပြောလို့ရရပါတယ်မေးချင်တာလေးရှင်လည်းမေးလို့ရပါတယ်ဒါဒီတစ်ခါ Oscar မှာတခါမှ live လည်းမလွန့်ပြဘူးပေါ့နော်ကျွန်တော်လည်းကိုယ့်အလုပ်တွေနဲ့ကိုမအားဘူးအဲနောက်ပြီးတော့တိတ်ပြီးတော့လည်းအဲဟိုအရင်ဟိုဒီကိုเจ้าမလို့တခြားဟာတွေအရင်အဲသူများမျက်စိနှောင်းမဲ့အလုပ်မျိုးဟိုတက်နိုင်သူမလုပ်ဘူးပေါ့နော်ဒီတခါအဲ့ဒီအတွက်ကြောင့်မလို့ live လည်းပဲမလွန့်ပြပါဘူးဒါဒီနေ့ကတော့အဲဒီ season အတွက်ပထမဆုံးနဲ့နောက်ဆုံးလွှဲတဲ့ live လေးပါအပြီးတော့ MasterChef All Star မြန်မာဆိုရလဲကျွန်တော်တို့ကနောက်ဆုံး MasterChef အစီအစဉ်ဖြစ်ပါတယ်အဲ့လိုမျိုးနောက်ဆုံးပြိုင်ညာပေါ့နော်ထပ်လဲမရှိတော့ဘူးသူတို့ကသူတို့နောက် MasterChef ဘာပဲထပ်လာလာဘယ်သူပဲထပ်ခေါ်ခေါ်လဲထပ်ပြိုင်ဖို့လဲအစီအစဉ်လည်းမရှိတော့ဘူးအဲ့ဒီတော့ကြောင့်မလို့ဒါအဲနောက်ဆုံးအစီအစဉ်ပါပဲပြီးတော့ဒီ MRD4 ကအဲ့ဒီတချို့ရိုက်ကူးရေးတွေခေါ်တာတော့မှကျွန်တော်နောက်ထပ်မသွားတော့ပေါ့နော်ကိုယ်ရဲ့ဆိုင်နဲ့ကိုပဲအခုတော့လှုပ်ရှုပ်နေပါတယ်ယူကြီးရတော့တော်တော်စိတ်မကောင်းဖြစ်မှထင်ပါတယ်ဘာဖြစ်လို့လဲဆိုတော့အဲဆိုင်မှာတနေ့တနေ့လာဆိုရင်အဲတားကိုအားပေးအားတားရမယ်လို့ယုံနေအဲတားကိုပဲအဲဖြစ်စီချင်တာပေါ့နော်အဲ့လိုမျိုးအဲလာသမားလူကြီးရေအကုန်လုံးပေါ့နော်အားပေးကြရဲ့ဒီနေ့ဆိုရင်လည်းကျွန်တော်ဆိုင်မှာဆိုရင်လေအဲ့လိုမျိုးအဲတော်တော်အတကြီးရဲ့အဖိုးဖွားတွေကအစားအပေးကြတယ်ပေါ့နော်အဲကျွန်တော်ဆိုင်ဖွင့်တယ်ဆိုတော့လည်းပဲအဲအဲ့လိုမျိုးတချို့ဆိုရင်အဲဒီ wheelchair တွေပိုင်းနဲ့တော့မှအဲဒီမိသားစုလိုက်ဖို့ခိုင်းပြီးတော့လာစားတယ်ပေါ့နော်သူတို့ရဲ့အဖိုးဖွားတွေအဖေအမေတွေကအဲမင်းခန့်ပေါ်ဆိုင်ဖွင့်တယ်ဆိုလို့အဲစားကြည့်ခြင်းနဲ့ဆိုပြီးပို့ခိုင်းလို့ပေါ့နော်အဲလိုမျိုးအဲလာပို့ပေးကြတယ်ပေါ့နော်အဲလို့ဆိုတော့ဒါအဲဒီရတဲ့စုထက်အဲပရိသတ်ကပေးတဲ့ချေချင်းမြေတာနဲ့ပို့ပြီးတော့အေးချမ်းပါတယ်ပို့ပြီးတော့လည်းအေးများပါတယ်ခင်ဗျာဒီနေ့ကျွန်တော်ရဲ့ 5 course menu ထဲမှာအားအရဆုံးဆိုရင်တော့ပဲကြီးနဲ့စုပုတ်ကိုအားရရဲနောက်ပြီးတော့နောက်ဆုံး dessert ကိုကတော့အားရဆုံးပါပဲ plating ရော creativity ရောအကုန်လုံးအားရတယ်ပေါ့နော ดูไงแล้วใส่มากองขึ้นเนี่ยล่ะโอเคป่ะอาเปยตัวนี้ก็တော့အတက်ကြီးပိုင်းကနေစပြီးတော့လူကြီးလူငယ်မျိုးအားပေးကြတာဆိုတော့အကုန်လုံးစိတ်မကောင်းဖြစ်မယ်လို့တော့ထင်တယ်ပေါ့နော်ကျွန်တော်တို့ဒီရိုက်ကူးရေးကလွန်ခဲ့တဲ့6လလောက်ကတော့ပြီးခဲ့ပြီအဲရိုက်ကူးရေးပြီးတော့လည်းပဲကျွန်တော်ကအင်းကြီးညောင်းပေါ့နော်ကျွန်တော်ကရိုက်ကူးရေးမနက်9:00လောက်တည်းရိုက်ရ
ည9:00နာရီ10:00နာရီမှာပြီးရပြီးသွားရင်တော့ကျွန်တော်ဝန်ထမ်းဖြစ်တည်ဖြစ်စီမဖြစ်တည်ဖြစ်စီအကုန်လုံးသွားပြီးတော့နိုင်အောင်ထွက်ကြမယ်ပေါ့အဲ့ဒီညဆိုပြီးတော့အဲ့ဒီညတော့ပါခဲ့ကြမယ်ပေါ့နော်ဆိုပြီးတော့အဲ့လိုမျိုးပြောပေမဲ့ကျွန်တော်ကဘာမှမဖြစ်ဘူးဘေးကတငယ်ချင်းနေရတာပါပဲကျွန်တော်အစားစိတ်မကောင်းဖြစ်ပြီးတော့သူကတော်ပြီးရဲ့အိမ်မဲပြန်တော့မယ်ဆိုပြီးတော့တချို့ဆိုအဲ့လိုမျိုးပြန်သွားတယ်ပေါ့နော်အဲဆိုတော့လွန်ခဲ့4လလောက်ကပြီးပြီးသားပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်စိတ်ထဲမှာလည်းဘာမှတော့မရှိတော့ဘူးအဲဒါပေမဲ့အခုလိုမျိုးအစီအစဉ်မှာပြန်ကြည့်ရတဲ့အခါတော့စိတ်မကောင်းဖြစ်တဲ့ဟာလေးတော့လည်းရှိရပါတော့ဘလို့အပိုင်းလေးဆိုရင်စိတ်မကောင်းဖြစ်လဲဆိုရင်တော့အဲ့လိုမျိုးဟိုအဖေအမေရဲ့အင်တာဗျူးအခန်းလေးလာတဲ့အားဆိုရင်ပေါ့နော်အဖေအမေဆိုရင်သူတို့ကျွန်တော်ကသူတို့ဟိုသူတို့နဲ့အတိုက်ခံလုပ်ပြီးဒီပြိုင်ပွဲကိုလည်းသွားပြိုင်တယ်ပေါ့နော်ဒါပေမဲ့ဒီ final ရောက်သွားတယ်ကျွန်တော်အတင်းခေါ်တော့အဲ့သူတို့နောက်ဆုံးတပိုင်းလေးပဲလာခဲ့ပါ dessert ပြိုင်တဲ့အပိုင်းလေးကိုတနာရီလောက်ခဏလာခဲ့ပါဆိုပြီးတော့အဲ့လိုမျိုးခေါ်တော့သူတို့လာပြီးတော့အားပေးတယ်ပေါ့နော်အဲ့ဒီပိုင်းလေးဆိုရင်တော့စိတ်မကောင်းဖြစ်မိရယ်ပေါ့နော်။ညနေအပိုင်းနေမှာတော့ကိုလှုပ်သွားတဲ့ခင်ပွဲကိုရွေးချယ်ခဲ့တဲ့ခင်ပွဲအဲ့ဒါကြီးနဲ့ပတ်သက်ပြီးတော့ဘာတစ်ခုမှနောင်တရရမရှိဘူး။ဒီ result နဲ့ပတ်သက်လို့လည်းဘာမှတော့မပြောချင်တော့ဘူးပေါ့နော်။ဘာဖြစ်လဲဆိုတော့ပြန်ပြောနေရင်လည်းအဟောင်းတွေကအစ်စ်ဖြစ်တယ်။အမုန်းတွေလည်းပွားတယ်ပေါ့နော်။အဲ့ဒါကြောင့်မလို့ဟိုပြီးခဲ့ရရပြီးခဲ့ပြီပေါ့နော်။အကုန်လုံးလည်းကျွန်တော်ပြည့်တက်တွေအကုန်လုံးလည်းရတဲ့သူပေါ်မှာမူတည်တာပွားပေးလိုက်ပါလို့ကျွန်တော်အနေနဲ့ကတော့ဒီစုရသည်ဖြစ်စေမရသည်ဖြစ်စေကျွန်တော်ကဒီ professional line ထဲမှာနေရာတစ်ခုလည်းရထားပြီးသားငကိုရေကကျွန်တော်အသက်16နှစ်တည်းကဒီအလုပ်တွေလုပ်နေရဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီစုကိုရခဲ့မယ်ဆိုရင်တော့ဟိုကျွန်တော်အတွက်ဘဝမှာ milestone တစ်ခုပေါ့နော်အသက်ကြီးသွားတဲ့အခါမှာကျွန်တော်ဒီအသက်25နှစ်အရွယ်တုန်းကငါဘာလုပ်ခဲ့ရဆိုတာကိုကိုယ့်ရဲ့တားရီသမီးရမိသားစုတွေပြန်ပြောလို့ရနိုင်တဲ့ဟာမျိုးပေါ့နော်အဲ့လိုမျိုး milestone မှတ်တိုင်တစ်ခုတော့တိုးမှာပေါ့နော်ဒါပေမဲ့လည်းrunner app ဖြစ်ပေမဲ့လည်းဒါလည်းကိုလုံကိုယ့်ရဲ့မှတ်တိုင်တစ်ခုပါပဲပေါ့နော်ဆိုတော့ကျတော့အားလုံးပဲအားလုံးဟိုအရန်ရစီခြင်းနဲ့စုမယူပေးနိုင်ခဲ့တဲ့အတွက်လည်းစိတ်မကောင်းပါဘူးလို့မြန်မာဟင်းပွဲကိုဘာဖြစ်လို့ရွေးလဲဆိုတော့တက်ကိုရွေးတာကမြန်မာဟင်းပွဲမှာလှုပ်ပြတဲ့ဘောင်ပူခြင်းနဲ့ပြီးသွားတော့ကျွန်တော်တို့ကဒီပို့ပြီးတော့လေဂယူဆိုင်ကရဲဥမာစတာတာမှာစာပြေလုပ်တယ်ဆိုရင် ingredient တွေကအစားပေါ့နော်ဘာဖြစ်လို့ဆိုတော့သူများရဲ့ဒေသစာဒါမျိုးကိုလုပ်တဲ့ဟာပို့ပြီးတော့တာဝန်ကြီးပါတယ်ပြီးတော့ဘောင်လဲပို့ခြင်းနဲ့လုံးရတဲ့ခါမှာဒီဘောင်ချင်းချင်းလေးရနေမှာကိုယ့်ရဲ့ creation ကိုပြသွားတာပေါ့နော်ပြီးသွားတော့ဒါကျွန်တော် main dish ရဲ့ချက်သား round မှာလုပ်ခဲ့တဲ့ထမင်းချင်းဆိုရင်ဒါကျွန်တော်မင်းလာထမင်းချင်းပြေထမင်းချင်းရွှေတောင်ထမင်းချင်းနက်တလင်းထမင်းချင်းအဲဒီလိုမျိုးပေါ့နော်ကျွန်တော်တို့ပဲခူးတိုင်းအနောက်ချမ်းဘက်ကမြို့တွေမှာဒီထမင်းချင်တွေကရှိရပေါ့နော်အဲဒါထမင်းတုပ်တွေလည်းရှိပါတယ်အဲဒါထမင်းတုပ်ထက်ဒီထမင်းချင်ကဟိုထမင်းတုပ်ကတော့နာမည်ကျော်ပဲအဲဒီထမင်းချင်ကကျွန်တော်လူသိအရမ်းများသိရတဲ့အတွက်ကြောင့်မလို့ဒါကျွန်တော်မင်းလာထမင်းချင်လို့ဆိုပြီးပြောလိုက်တယ်ပေါ့နော်ဆိုရင်ဒါနောက်ရက်ဆိုရင်ပဲဒီမင်းလာကထမင်းချင်ရောင်းနေတဲ့အတရာဒါရောင်းကောင်းတော့မယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီ GPG ရဲ့လူတွေတွေကပဲဖြစ်ဖြစ်မင်းလာဘက်ကိုကြုံနေဆိုရင်လည်းဒါဒီထမင်းချင်တဲ့ကိုသွားပြီးတော့ဝယ်စားတော့တယ်အဲ့လိုဆိုရင်ဒါဟိုဘလိုပဲနေဒါဒေတာစာကိုချက်ပြီးတော့ရောင်းနေတဲ့ဈေးတယ်တွေအတွက်လည်းဒါအကျိုးတစ်စုံတစ်ရာများစီခြင်းနဲ့စိတ်ဆန္ဒနဲ့ကျွန်တော်ဒီဟင်းပွဲတွေကိုရွေးခဲ့တာပါဟိုဘာဖြစ်လဲဆိုတော့ကြောက်မှာချာ European ဟင်းပွဲတွေမချက်တတ်လို့လားမချက်တာလည်းမဟုတ်ဘူးဘာဖြစ်လဲဆိုတော့ကျွန်တော်ရှေ့မှာ international set menu တွေလည်းပြိုင်ပွဲတွေမှာချက်ပြခဲ့ပြီးပြီး European တွေလည်းမျိုးစုံချက်ခဲ့ပြီးပြီးထိုင်းစာရောတရုတ်စာရောအစုံချက်ပြခဲ့ပြီးပြီးဆိုတော့ကျွန်တော်ဒါဒီ final ပွဲမှာတကယ်ကိုကိုယ့်ရဲ့မြန်မာစာစစ်စစ်ကိုအဲ့လိုမျိုးလုပ်ပြခြင်းတဲ့အတွက်ကိုတတ်တတ်ကိုရွေးချယ်ခဲ့တာပါအဲ့ဒီအတွက်ကြောင့်မလို့ result ကဘလို့ပဲဖြစ်နေနေဘလို့ပဲဖြစ်နေနေကျွန်တော်တို့ကတော့ easy ပဲပေါ့နော်ဘာဖြစ်လဲဆိုတော့ဒါကိုယုံကြည်လို့ရွေးချယ်ခဲ့တဲ့ဟင်းပွဲတွေဖြစ်တယ်အဲ့လိုမျိုးပေါ့နော်ဆက်ဆိုရကျွန်တော်ပုံကို profile ထားထားတဲ့ account တစ်ခုတွေ့လိုက်တဲ့ comment ပါ
ဒါစာဖြေဆိုရင်လည်းဒီလိုပဲပေါ့နော်ဒါကချင်စာထဲမှာနာမည်ကြီးပါတယ်စာဖြေကဒါပို့ပြီးတော့ဒီလိုအစီအစဉ်မှာဆိုရင်ဒါကချင်စာမကြိုက်တဲ့သူတွေတောင်မှဒီအစီအစဉ်ကိုကြည့်ရဒါတနိုင်ငံလုံးအကြီးအစီအစဉ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုဒါဒေတာစာတွေကိုကျွန်တော်တို့ကညှင့်တင်ခြင်းနဲ့ဆန္ဒနဲ့ဒီဟင်းပွဲတွေကိုရွေးခဲ့တာပါအဲ့လိုမျိုးဟိုရှိုးပြောတယ်လို့မျိုးပေါ့နော်နာမည်ရှိပြီးသားဟင်းပွဲတွေကိုချက်လို့ကိုယ့်ရဲ့ signature dish မဟုတ်ဘူးလားဆိုတော့ဒါကသူတို့ကပြောတာကိုယ့်ကိုယ်စားပြုတဲ့ဟင်းပွဲလို့ပြောတာလေကျွန်တော်ကလည်းမြန်မာဒိုင်လူကြီးကလည်းမြန်မာဖြစ်တဲ့အတွက်ကြောင့်မလို့ဒါနိုင်ငံခြားပြိုင်ပွဲတစ်ခုကိုကျွန်တော်သွားပြိုင်မယ်ထားပါတော့ကိုယ့်ကိုယ်စားပြုတဲ့ဟင်းပွဲပါဆိုကျွန်တော်ရဲ့မြန်မာအစားအစာကိုကျွန်တော်ချက်မှာပေါ့ဘာလို့လဲဆိုတော့မြန်မာနိုင်ငံကိုကိုယ်စားပြုပြီးကျွန်တော်သွားပြိုင်ပါလေအဲ့လိုမျိုးရည်ရွယ်ချက်တွေလည်းပါပါတယ်ကျွန်တော်ရဲ့ဒီမြန်မာအစားကိုရွေးရတဲ့ကိုယ့်ကိုယ်စားပြုတဲ့ဟင်းပွဲ5 course menu ဘာကိစ္စကြောင့်မြန်မာဟင်းပွဲကိုရွေးရလဲဆိုရင်ကျွန်တော်အဲ့လိုမျိုးဟိုဒါကိုယ့်ကိုယ်စားပြုပါတယ်ဆိုမှတော့မြန်မာလူမျိုးတွေကိုမြန်မာအစားအစာတွေကိုယ်စားပြုရမှာပေါ့နော်အဲ့လိုမျိုးရည်ရွယ်ချက်နဲ့ရွေးတာပါဒီမှာ comment တစ်ခုတွေ့လိုက်ပါတယ် Master Chef ကဟင်းပွဲလေးတွေချက်ရောင်းပါတဲ့ဆိုတော့ကျွန်တော် Master Chef ကဒီ final ကဟင်းပွဲလေးတွေကိုမနက်ဖြန်မှာ order ဆပြီးတော့ကောက်ပေးပါမယ်အဲကျွန်တော်ဒီ25ရက်နေ့ပေါ့နော်25ရက်နေ့စနေနေ့ကို order ပြီးပို့ပေးမယ်ပေါ့နော်အဲဒီတပတ်မနက်ဖြန်ကနေစပြီးတော့တပတ် order ကောက်မယ်အဲ့ဒီကျွန်တော်တို့ရဲ့ထမင်းဂျင်ပေါ့နော်အဲ့ဒါလေးကိုကျွန်တော် post လေးနဲ့အသေးစိတ်တင်ပေးမယ်အဲ့တော့ဒါပရိသတ်ကဒိုင်အဲပရိသတ်ကပေးတဲ့စုဆိုပြီးတော့ကျွန်တော်အဲ့လိုမျိုးနာမည်လေးစဉ်းစားထားပါတယ်အဲ့ဒါကျွန်တော်ဟင်ပွဲလေးကိုပရိသတ်ကကိုယ်တိုင်ထိုင်သူကြီးလုပ်ပြီးတော့လည်းမီးစမ်းကြည့်လို့ရမယ်တကယ်ကောင်းအီမကောင်းအီပရိသတ်ကရင်တွေ့မတွေ့ပေါ့နော်ဒါကိုသူတို့ဆုံးဖြတ်မယ်သူတို့ပေးရဲ့စုကိုကျွန်တော်ယူမယ်ပေါ့နော်အဲဆိုဒါအဲ့လိုမျိုးလေးလှုပ်ထားတယ်ကျွန်တော်ပရိသတ်ကဒိုင်ပရိသတ်ကပေးရဲ့စုဆိုပြီးတော့အဲ့လိုမျိုးကျွန်တော်ရဲ့ဟင်ပွဲလေးအဲရောင်းပါမယ်တပတ်တစ်ခါ order ကောက်ပြီးတော့ပေါ့နော်ပြီးတော့ကျွန်တော်အခုမနက်စာပိုင်း MKM ဆိုပြီးတော့လည်းအဲဆိုင်ဖွင့်ထားတယ်ပေါ့နော်ဒါပေမဲ့ဆိုင်ကတော့တကန်တကအကြီးဖြစ်တဲ့အတွက်ကြောင့်မလို့တချို့သူတွေကလမ်းမကြုံတာပါညာရှိရပေါ့နော်နေရတာဝေးနေကျွန်တော်ပန်းဆိုးရမ်းမှာဖွင့်ထားဆိုအဝေးကနေမလာနိုင်ညာရှိရဒါဒီတစ်ပတ်ကျွန်တော်ရဲ့အဲထမင်းချင်းဟင်းပွဲကိုကျွန်တော် order ကောက်ပြီးရောင်းမယ်ပေါ့နော်ဒါကတော့ delivery နဲ့ရန်ကုန်တစ်မျိုးလုံးပို့มาဖြစ်တဲ့အတွက်ကြောင့်မလို့တော့ဒါပို့ပြီးတော့အဲဟိုကျွန်တော်ပရိသတ်တွေနဲ့ပို့ပြီးတော့ပို့ပြီးတော့ထိတွေ့နိုင်မယ်လို့တော့အထင်တယ်ပေါ့နော်အဲ့ဒီအင်ပွဲလေး order ကောက်တဲ့အခါကျရင်လည်းအားပေးကြပါဦးလို့အဲ့လိုပြောချင်ပါတယ်ကောင်းကင်ရွှေကြီးလေးကစားခြင်းစရာလေးရယ်ကောင်းကင်ရွှေကြီးမှာဆိုလဲအဲ့လိုပဲပေါ့နော်ကျွန်တော်ကဒီထိုင်ရက်ကိုတက်တက်ကိုထည့်ထားကျွန်တော်တို့မြန်မာနိုင်ငံကကုန်ကျန်းအရင်းမြစ်တွေလည်းအကုန်ရှိရယ်အစားအသောက်ကောင်းတွေလည်းရှိရယ်ဒါပေမဲ့ကျွန်တော်တို့ဟိုအိန္ဒိယနိုင်ငံတွေဖြစ်တဲ့နောက်အခုဆိုဗီယက်နမ်လို့ဗီယက်နမ်အစားအသောက်တွေရောမှဒါကမ္ဘာဈေးကွက်ကိုဝင်နေပြီပေါ့နော်အဲကျွန်တော်တို့ရဲ့မြန်မာအစားအသောက်တွေကကမ္ဘာဈေးကွက်မှာဒီလောက်ကြီးမထင်ပေါ်လာသေးဘူးပေါ့နော်အဲအဲ့လိုမျိုးလေးရှိရယ်အဲ့အရာတွေကိုပို့ပြီးတော့ထင်ပေါ်လာစေချင်တယ်ပေါ့နော်မြန်မာဟင်းပွဲဆိုရင်လွယ်တယ်မြန်မာဟင်းပွဲကဘာမှမခက်ဘူးဆိုပြီးတော့အဲ့လိုမျိုးမြန်မာအစားအစာကိုအထင်မကြီးကြဘူးဆိုရင်ကျွန်တော်တို့ကိုယ်တိုင်ကအထင်မကြီးဘူးဆိုရင်ကျွန်တော်တို့ရဲ့အစားအသောက်ကိုကိုယ်တန်ဖိုးမထားတဲ့အရာတစ်ခုကိုဆိုရင်တခြားလူကလည်းတန်ဖိုးထားလာစေအောင်အကြောင်းမရှိဘူးပေါ့နော်အဲ့ဒီတော့အကြောင်းမလို့တော့ကျွန်တော်ကဒီမြန်မာအစားအသောက်တွေကပို့ပြီးတော့ချပြစရာတွေလည်းများတယ်နောက်ပြီးတော့ရှေ့မှာလုံးပြထားတဲ့ပွဲတွေကနဲတယ်ပေါ့နော်အဲ့လိုမျိုးသူများရဲ့ plating ကိုကျွန်တော်တို့က inspiration ယူဖို့တို့ကတော့ဒါတွေကနဲတယ်အဲ့ကိုယ့်အကူမင်းများပို့စဉ်းစားရတယ်ပေါ့နော်မြန်မာဟင်းပွဲတွေထုတ်မယ်ဆိုရင်တက်တက်လည်းမြန်မာဟင်းပွဲကိုကျွန်တော်တို့ထုတ်တာပါပြီးတော့ဒီကောင်းကြီးရွှေကြီးမှာထင်ရက်ကိုသုံးတယ်ဆိုတာလည်းကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာအရင်အမြင့်တရားပေါ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ထင်ရက်ကကမ္ဘာဈေးကွက်မှာဝင်လားဆိုမဝင်ဘူးရိုးရရဲ့ထင်ရက်တို့မလေးရှားရဲ့ထင်ရက်တို့ကပဲအနောက်နိုင်ငံတွေထိရောက်တယ်ကျွန်တော်တို့ထင်ရက်တွေကောင်းရင်သာနဲ့ကျွန်တော်တို့ထင်ရက်တွေက export တန်းလည်းမဝင်ဘူးလူသိလည်းမများဘူးเนาะဒီလိုမျိုးဒါအစားအသောက်ကနေပြီးတော့ဒီထိုင်းတို့ဘာလို့ဆိုလဲ tourism လုပ်နေတာပေါ့เนาะဆိုတော့ဒါဒီထိုင်းအစားအစာကိုစားခြင်းလို့ထိုင်းဘန်ကောက်ကိုလာရတယ်အဲ့လိုမျိုးပေါ့เนาะဆိုတော့အဲ့လိုမျိုးကိုယ့်ရဲ့အစားအစာနဲ့လည်းဟိုကိုယ့်ရဲ့မြန်မာအစားအစာကိုအိန္ဒိယနိုင်ငံကြီးရဲ့ဒန်းတူထင်ပေါ်စေခြင်းနဲ့ပေါ့เนาะတခြားနေရာတွေမှာလည်းဒါအဖက်ဖက်ကတော့နောက်ကျပါတယ်နှိမ့်ကျပါတယ်နိုင်ငံကဒါပေမဲ့လည်းဒါကျွန်တော်ရှက်တယောက်ဖြစ်တဲ့အတွက်ကြောင့်ကိုရဲ့အစားအသောက် line နဲ့ပတ်သက်ပြီးတော့မာတော့ကိုတာဝန်တစ်ခုကျေချင်တယ်ပေါ့နော်
ရောင်းပေးမယ်နော်ဒက်ဇတ်ကိုကောင်းကျင်းရွှေချီလုပ်ပြီးတော့ဝါမဖြစ်ရင်ကျွန်တော်နောက်ရှိတဲ့ဘက်ထဲမှာစိုက်မာဒင်ဆန်လာစားရဲဆိုမျိုးကျွန်တော်ဒက်ဇတ်ကို FOC စီစဉ်ပေးမှာပေါ့နော်အပေါင်းဘယ်နှပေါင်းစားရင်ဒီကောင်းကျင်းရွှေချီ FOC ပေါ့နော်အဲ့လိုမျိုးပုံစံလေးစီစဉ်ပေးပါမယ်ဒင်ဆန်ကိုလည်းကျွန်တော် frozen ပေါ့နော် frozen ရောင်းဖို့လည်းစိတ်ကူးထားပါတယ်နောက်ပြီးတော့ကျွန်တော်ရဲ့ဆိုင်လေးကကျတော့အမှတ်87ပန်းစိုးရန်လန်ကုန်တယ်လန်းနဲ့မဟာဗန္ဓုလလန်ချားပါဒါဦးရှက်ကီနဲ့ collaboration လုပ်ပြီးတော့ဖွင့်ထားတာပေါ့နော်ဦးရှက်ကီရဲ့ဆိုင်မှာကျွန်တော်မင်းဆက်စာရောင်းတာပါရွှေပြန်ရရှိတဲ့မှာရှိပါတယ်ဆိုင်ကကွန်မန့်တွေကတောက်လျှောက်တော့ဖတ်နေပါတယ်เนาะကျွန်တော်အတန်ထွက်ပြီးတော့ပဲမဖတ်ပြီးမိပြရပါတောက်လျှောက်တော့ comment တွေဖတ်နေပါတယ်၃မျိုးထိပဲကြည့်လိုက်ရတာတဲ့မိပြတ်သွားလို့ပြုံးပလေးကနေပြီးတော့ပြန်ကြည့်ပြပါဦးတိုင်းရင်းသားအစားအစာဆိုလဲကျွန်တော်ကအရင်တည်းကကချင်စာဆိုရင်ဒီငါဖိုင်တယ်ရောက်ခဲ့တယ်ဆိုစတာတာမှာထည့်ပြောင်းထည့်မယ်ပေါ့နော်ဆိုပြီးတော့အဲ့လိုမျိုးဟိုစိတ်ကူးထားဖြစ်တဲ့ကြောင့်ဒီစာဖြေကိုထည့်လိုက်တာပေါ့နော်အဲ့လိုစာဖြေထည့်ရင်ကောင်းမလားစိတ်ကချင်တောင်းထည့်ရင်ကောင်းမလားဒီမျိုးစုံနေတော့စဉ်းစားရဟုတ်ရတမယ်ယ်ဟပုြတ်ီတးယ်တော့ဆက်ဒီစာဖြေကိုထည့်ပြသွားတာပေါ့နော်ဒီငါဖိုင်တယ်ရောက်ခဲ့တယ်ဆိုစတာပြီးတော့ကျွန်တော်ရဲ့ဒီ5 course menu 5ခုလုံးကရည်ရွယ်ချက်ကောင်းနေရှိရဲ့ဟင်းပွဲတွေပေါ့နော်ပဲကြီးနဲ့စုပုတ်ဆိုရင်လည်းကျွန်တော်တို့ကအဲ့တခုပြောချင်တာပေါ့နော်ပဲကြီးနဲ့စုပုတ်ကြီးကပြည့်နေရခဲနေရဆိုပြီးတော့အဲ့လိုမျိုးပြောရတယ်ပေါ့နော်ဒါကကျွန်တော်တို့ကအဲကွန်ဂန်ကြီးထဲမှာအဲကွန်ဂန်ကြီးထဲမှာချက်ကားတာပေါ့နော်ဒီပြိုင်ပွဲပြီးတော့TV မှာကြည့်ရတာကျွန်တော်တို့ဟင်းပွဲချက်ပြီး hands up ဆိုပြီး all လိုက်တာနဲ့ဒိုင်းနေဟင်းပွဲတွေကြီးရတကယ်တကယ်ကျွန်တော်တို့အဟင်းပွဲတွေဓာတ်ပုံတွေရိုက်သေးတယ်အဲ့လိုအနီးကပ်တွေသူတို့ဗီဒီယိုတွေရိုက်သေးတယ်ကျွန်တော်တို့ကလည်းအင်တာဗျူးတွေထွက်ဖြေရတယ်အဲ့လိုမျိုးတွေဖြေပြီးသွားတော့မှဒီဟင်းပွဲကိုကကြီးတာပေါ့နော်တီဗီမှာပြတော့တာကျွန်တော်တို့ချက်ပြရတယ်တမ်းကြီးတယ်လို့မျိုးထင်ရပါမယ်အပြင်မှာကတကယ်တမ်းမကြီးရဘူးလေအဲ့ဒီတော့ကြောင့်မို့အဲကွန်လေထိရဆိုရင်တော့ပဲဆိုတဲ့သဘောကတော့နည်းနည်းပကြားအပ်တာတို့နောက်ပြီးတော့နည်းနည်းပိုပြီးပြစ်သွားတာမျိုးတော့ရှိရပါတော့ကျွန်တော်ကဟိုတကယ်တကယ် fine dining restaurant မှာစားတော့ဆိုင်မှာသွားစားရဆိုရင်တော့ kitchen ကထွက်တာနဲ့ချက်ချင်းဧည့်တယ်ဆိုတော့တမိနစ်လောက်အတွင်းမှာကျွန်တော်တို့ကတမိနစ်စက္ကန့်ပိုင်းတွင်မိနစ်ပိုင်းအတွင်းမှာဧည့်တယ်ဆိုအရောက်ပို့တာဖြစ်တဲ့ကြောင့်ဒီဟင်းပွဲကသူ့ရဲ့ကျွန်တော်ချက်ထားတဲ့အဖြစ်အကျဲအနေထားကျွန်တော်ပြင်ထားတဲ့ဟိုပါပေါ့နော်ဘာမှပြောင်းလဲစရာမရှိဒါကြီးကတော့အဲကွန်လေခံပြီးတော့15မိနစ်မိနစ်20လောက်နေပြီးမှဒိုင်နေကြီးရဲ့အချိန်မှာတော့ပို့ပြီးတော့ပြစ်သွားတာပါညာတော့ရှိနိုင်တာပေါ့နော်ပြီးတော့ဒီမြန်မာအစားအစာကိုဘာလို့ရွေးလဲဆိုတော့ဒါကြည့်ရဲ့ပရိသတ်ရဲ့80ရာခိုင်နှုန်းလောက်ကကျွန်တော်ချက်တဲ့မြန်မာအစားအစာတွေဆိုသူတို့ကနားလေတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒါအကုန်လုံးနဲ့ရင်းနှီးတဲ့အားတွေကိုပဲချက်သွားတာပေါ့နော်အဲလိုမျိုးလေရွေချက်လည်းပါရင်ပြီးတော့ဒေသစာတွေဒေသတစ်ခုရဲ့အစားအသောက်တွေကိုကျွန်တော်ကအဲလိုရွေးပြီးတော့လုတ်သွားတယ်ပေါ့နော်အဲလိုမျိုးဆိုတော့ပြောသူလို့ပဲဒီဒေသရဲ့အဲ့မှာဒေသစာတွေချက်ရောင်းတဲ့ဈေးတွေအဲလိုမျိုးဒေသခံတွေကိုလည်းအကျိုးကျေးဇူးတစ်စုံတစ်ရာရစေချင်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒါတနိုင်ငံလုံးကလည်းကြည့်ရပြီးတော့ဒီရိုက်ထားတဲ့အားလုံးသူတို့ပိုဘက်တွေပါလေပြန်ပို့ရတယ်ထင်ပါတယ်ဒါ Master Chef ဆိုတာ Master Chef မြန်မာလို့ပြောပေမဲ့ဒါကဘာကျော်အစီအစဉ်ပဲလीနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒါ final ဟင်းပွဲကိုလုံးဝမြန်မာစာပဲချက်မယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့အဆင်ပြေတယ်ပေါ့နော်ပြီးတော့တချို့ကပြောရကျွန်တော်မျက်နှာမကောင်းဘူးနော်အဲဆိုပြီးတော့မျက်နှာမကောင်းဘူးဆိုပြီးတော့အဲ့လိုမျိုးတချို့ကပြောကြတယ်အဲ့ဒီဆော့ဆော့အစီအစဉ်လွှင့်လို့မပြီးခင်မှာတော့မင်းခန့်မမရတာတကယ်လားမသိဘူးဘာလို့ပေါ့နော်တကယ်ကတော့မျက်နှာတော့တိတ်မကောင်းဘူးပေါ့အဲ့ဒီကဘာလို့လဲဆိုတော့တချို့အင်တာဗျူးတွေပါကျွန်တော်ကိုအပြည့်မရှိအပြည့်ရှာပြီးလိုက်ထောက်တယ်ပေါ့နော်အဲ့လိုဟာကြီးရှိရတဲ့အတွက်ကြောင့်ကျွန်တော်ကဒီ main dish တွေပါချက်ပြီး round ပြီးရကျွန်တော်စိတ်က short ထားလိုက်ပြီးပေးရင်လည်းပေးမပေးချင်လည်းပေးကားတော့ဘာမှမဖြစ်ဘူးပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့ပဲစိတ်လျှော့ထားလိုက်ပြီးအဲ့မှာအကြီးအပြုံးလေးနေသွားပြီးအဲ့လိုမျိုးဟိုတိတ်ပြီးတော့ပို့ပြီးတော့ emotion မထည့်တော့ပေါ့နော်ဘာမှစိတ်ခံစားချက်ကိုလုံးဝမထားတော့လွတ်ထားလိုက်တယ်ပေါ့နော်အဲ့လိုမျိုးကြောင့်မလို့မျက်နှာကြောနည်းနည်းတင်းနေရလို့ထင်ပါတယ်ပြောကျွန်တော်ကတင်တန်းလေးတင်ပါတယ်ခင်းချက်တင်တန်းနေတင်တယ်ပေါ့နော်ဒါပေမဲ့ဒီကိုဗစ်ကာလတွေကကျွန်တော်တင်တန်းနေနားထားတာပေါ့နော်ဒါပေမဲ့အခုဒီကြံကြော်လောက်ဆိုရင်တော့ကျွန်တော်တချို့တင်တန်းနေ
ပြန်ဖွင့်ဖို့ရှိရပါတော့အဲ့တော့စားတောက်နဲ့ပတ်သက်တဲ့ပြန်နှံနေတက်ချင်တယ်ဆိုလဲရှိရဲအဲစားတောက်ဆိုင်လည်းရှိရဲရောင်းနေပါတော့အဲဒင်ဆန်ကျွန်တော်ဆိုင်မှာဒင်ဆန်ရောင်းတာကအဲဒါဟိုပါဖေဖော်ဝါရီ16ကနေစဖွင့်တာဆိုတော့တလားကျော်ကျော်ရှိပြီအခုရက်ပိုင်းနေဆိုဆိုင်ကပို့ပြီးတော့ရောင်းအောင်ပေါင်းတယ်ကျွန်တော်တို့ဆိုင်မှာဝိုင်းကိုအပြည့်ပဲမနှက်ဆိုရင်အဲလိုမျိုးပေါ့နော်ဘာဖြစ်လဲဆိုတော့အကုန်လုံးကဒါဖိုင်နယ်လေးရောက်သွားပြီဆိုတော့မင်းထမောရဲ့လက်ရာစားခြင်းလို့ပြီးတော့မင်းထမောနဲ့အပြင်မှာစုံခြင်းလို့ပေါ့နော်ဆိုပြီးတော့အဲ့လိုမျိုးတွေနဲ့တကူတကဟိုအဝေးတွေကနေလဲလာပြီးတော့အားပေးကြတယ်ပေါ့နော်အဲ့လိုအဲ့ဒါကြောင့်လည်းကျွန်တော်ပြောသလိုပဲဒါဒီစုထက်ဒီစုရေးထက်ပေါ့နော်ဒီစုတစိတ်ထက်ပရိသတ်ကပေးတဲ့မေတ္တာပရိသတ်ကပေးတဲ့ချစ်ခြင်းမေတ္တာတွေကပို့ပြီးတော့အေးမြပါရဲ့ပို့ပြီးတော့နှွေးထွေးပါရဲ့လို့ပေါ့ပြီးတော့ကျွန်တော်တို့ကဒီပြိုင်ပွဲအပွားတစ်ခုလည်းမဟုတ်ဘူးလေအဲကျွန်တော်ပြောသလိုဘဝရဲ့မှတ်တိုင်တစ်ခုတော့ဖြစ်ကောင်းဖြစ်နိုင်တယ်ဘဝတစ်ခုလုံးကြီးတော့မဟုတ်ဘူးပေါ့နော်အဲဒါကြောင့်မလို့ဟိုဒါပြီးကြတွေကပြီးသွားပြီအဲတချို့ပရိသတ်တွေလည်းတော်တော်စိတ်မကောင်းဖြစ်ကြရပေါ့နော်အဲသူတို့ကအခုမှသိရတာဟုတ်ဆိုတော့ကျတော့အဲစိတ်မကောင်းဖြစ်ကြပါနဲ့လို့ကျွန်တော်လည်းပဲအဲစိတ်ကြကြတာအားငယ်တာဘာတစ်ခုမှမရှိပါဘူးလို့ဆိုင်လေးစာလေးပြောပြပါရဲဆိုင်လေးစာဆိုင်နဲ့ပတ်သက်တာလေးကိုကျွန်တော် page မှာလည်းတင်ပေးထားရပေါ့နော်ပြီးတော့ဆိုင်လေးစာလေးပြန်ပြောပြပေးမယ်နော်ပန်ဆိုရန်လန်ကုန်တယ်လန်နဲ့မဟာဗန္ဓုလလန်ချာပေါ့နော်ရွှေဗန်ရဲ့ရှိတဲ့တဲ့ပါရွှေဗန်ရဲ့ရှိတဲ့တဲ့မှာရှိပါတယ်မနက်စာပိုင်း MKN ပေါ့နော်မနက်စာပိုင်းမင်းခန့်ပေါ့ပေါ့မနက်စာပဲရောက်နေဆိုင်နာမရလည်းမနက်စာပေါ့နော်အခုရပိုင်းဆိုကျွန်တော်ဆိုင်မှာနေတိုင်းလို့လို့ရှိရပေါ့နော်တချို့ဒါလေးအိမ်ရထားနောက်ကျလို့ဆိုင်သွားတာအနောက်ကျတယ်လို့ပြောဆိုနေဒီတရက်ကျွန်တော်နဲ့မတွေ့ရလို့ဆိုပြီးနောက်ရက်ထပ်လာအားပေးရဲ့အဲ့လောက်ထိကိုဟိုချစ်တဲ့ချစ်ပေးတဲ့ပရိသတ်တွေရှိရပေါ့နော်အဲ့ဒီတော့ကျွန်တော်မလို့ဒါကျွန်တော်နောက်မှာဒီဆိုင်တစ်ဆိုင်ပြီးလို့နောက်ဆိုင်မဲ့လုံလုံဒီအစားတောက်နဲ့ပတ်သက်တဲ့ဘာ line ကိုပဲလုံလုံပေါ့နော်ဒါမိခတ်မှုဆိုတဲ့ brand တစ်ခုကရှိသွားပြီအဲဆိုတော့ဒါကျွန်တော်တို့ကတော့ဒါဟိုဖျားပို့ပြီးတော့လုံလောက်တယ်ပေါ့နော်ဘာလုံးလို့ဘာလုံးလို့ဒါမင်းခတ်မော်လုတ်တယ်ဆိုရင်ဒါအားပေးမဲ့သူတွေအဲ့လိုမျိုးဒါအမှားကန်နေရှိသွားပြီပေါ့နော်ပြီးတော့ကျွန်တော်အင်တာဗျူးတွေမီဒီယာအင်တာဗျူးတွေလည်းလောလောဆယ်တော့လက်မခံသေးပါဘူးဒါပေမဲ့ကျွန်တော်ဆိုင်မှာရိုက်ကူးရေးလုပ်ခြင်းနဲ့ပေါ်ပူလာတော့အင်တာဗျူးတစ်ခုဖြေပေးထားပါတယ်အာအဲ့ဒီအင်တာဗျူးတစ်ခုတော့တက်ချင်တက်လိမ့်မယ်ပေါ့နော်ဂျန်နဲ့ဟာရီတော့ကျွန်တော်လက်တလောမဖြေသေးပါဘူးပြီးတော့နောက်တစ်ခုထပ်ပြီးတော့ပြောချင်တာကျွန်တော်ရဲ့ပဲကြီးစုဖို့ဟင်ကလုံးဝလုံးဝမခဲပါဘူးအဲကျွန်တော်ပြောသလိုပဲ TV မှာရိုက်တဲ့အချိန်မှာဒိုင်းနေမြည်တဲ့အချိန်မှာဒါသူတို့ကအာ15မိနစ်မိနစ်20လောက်နေပြီးမှအဲကွန်ကန်ကြီးမှာထားထားပြီးတော့မှမြည်တဲ့အတွက်ကြောင့်မလို့ပဲရဲ့ texture ကတော့ပဲဆိုရဲတော့ပေါ့နည်းနည်းအေးတာနဲ့ပိုပစ်သွားနိုင်တယ်ပေါ့နော်ကျွန်တော်ချက်တဲ့အချိန်မှာလုံးဝအဖြစ်အခြေအကွက်တီချက်ထားတာပေါ့နော်ပြီးတော့ဒါပဲကြီးစုဖို့ဆိုပြီးတော့ကျွန်တော်တို့အိမ်မှာချက်သလိုပဲကြီးကိုအစီလိုက်စုဖို့ပြဘတ်စုပြစ်ခဲ့ပြီးတော့ကျွန်တော်ဒီလိုပြိုင်ပွဲမှာသွားလုပ်လို့မရဘူးလေအဲ့ဒီတော့ကြောင့်မလို့ကျွန်တော်ကတေချာ fine နေအောင်ချိန်ပြီးသွားတော့ဒါ cream soup ရဲ့ cream soup ပေါ့နော် texture ကိုရအောင်လုပ်ပေးထားတာပါ
Western ရဲ့ European Pumpkin Crimson တို့ Mushroom Crimson တို့ဒီလို cream နဲ့ချက်တဲ့ hinjo တွေကလည်းဒီလိုမျိုးပါပဲဒါဒါပေမဲ့တခုရှိတာကအဲဒီ cream နဲ့ချက်တဲ့ hinjo တွေမှာလည်းအဲ့လိုပဲအေးတယ်ဆိုအပေါ်ကြောတွေတင်းတယ်ပတ်ကြားအပ်တယ်ဒါမျိုးတွေကတော့ရှိတယ်ပေါ့နော်ကောင်းကင်ထပ်ပြောရရင်လည်းကောင်းတယ်မထဲပါနဲ့တဲ့သူတမျိုးအညိုနဲ့ပြောတာပါတဲ့ကောင်းတယ်မထဲပါဘူးဘာပဲပြောပြောကျွန်တော်စိတ်ထဲမှာမရှိဘူးပြောချင်တာပြော Facebook မှာကျွန်တော်ကိုဆဲဆဲဆဲဆူဆူဘာပြောပြောချီးမွမ်းခွန်းရဲ့ကဲ့ရဲ့ခွန်းရဲ့အဲ့လိုစိတ်ပဲထားတယ်သူတို့ဆဲလို့လည်းကျွန်တော်အရာယွင်းမသွားဘူးဘယ်လိုမှနေမသွားဘူးနော်သူတို့ဘယ်သူပုတ်ခတ်ခတ်ကျွန်တော်တို့ကဘာမှဖြစ်မသွားဘူးမင်းခတ်မောမင်းခတ်မောပဲအဲ့အဲ့တော့ကြောင့်မလို့ဘာမှမဖြစ်ပါဘူးလို့message တွေရောလေအများကြီးအများကြီးတနေ့တနေ့တက်တဲ့အတွက်ကြောင့်မလို့ကျွန်တော်တချို့ဝင်ထပ်လိုက်တဲ့ဟာလေးဆိုရင် left react လေးပေးလိုက်တာရှိရယ်ပေါ့နော်။အော်အဲ့လိုမျိုးတချောင်းချင်းစီတည်းမှာအဲ့လိုတယောက်ချင်းစီကို message လိုက်ပြန်မှုကြတော့ message ကြီးကအများကြီးတက်တာတောက်လျှောက်ကြအခုဆိုရင်ဒီမှာကျွန်တော်ဖုန်း live လွှင့်နေပေမဲ့အပေါ်မှာ notification ကြီးကတောက်လျှောက်တက်နေတာပေါ့နော်။အဲ့လိုဆိုတော့အာတိတ်ပြီးတော့ဟိုအစာမပြန်နိုင်တာရှိရင်လည်းခွတ်လွတ်ပါအဲ့လို duty code လေးနဲ့မြင်ချင်ပါတယ်။တချို့ကလေအဲအကြောင်းကြီးလေးပြောချင်တယ်ပေါ့နော်။တချို့ကအဲကျွန်တော်ကိုစေးချောင်းနားလိုက်တယ်ဆိုတော့ဆရာဝန်ဖြစ်စေချင်တယ်လို့ဘာလို့အဲ့လိုမျိုးပြန်ပြောရရှိရပေါ့နော်။ဒါပေမဲ့ကျွန်တော်စေးချောင်းနားလိုက်တယ်ဆိုတော့အသက်18နှစ်လောက်တည်းကနားလိုက်တယ်ပေါ့နော်။အခုကျွန်တော်အသက်က25နှစ်လည်းဖြစ်နေပြီ။အဲအကြောင်းလည်းပြန်တက်လို့လည်းမရတော့ဘူး။ကျွန်တော်လည်းတခြားအဲ line တွေတက်လို့လည်းပဲအဲတခြား line တွေလည်းတက်ပြီးနေပြီပေါ့နော်။အဲ့လိုမျိုးဒါဒီအဲစေးချောင်းလည်းပြန်တက်လို့မရတော့ဘူး။နောက်ပြီးတော့ကျွန်တော်တငယ်ချင်းတွေဆိုဆရာဝန်ကြီးတောင်ဖြစ်နေပြီပေါ့နော်။ဆက်ရှင်နှစ်လောက်ကတည်းကစေးချောင်းနားလိုက်တော့ပေါ့နော်။အဲဒါအဲဒါပေမဲ့ကျွန်တော်ဒါအစီအစဉ်မှာဆိုရင်အဲ့ဒါဒီတခုမှကျွန်တော်ထည့်မပြောပါဘူး။ဘာဖြစ်လို့ဆိုတော့ထည့်ပြောရင် drama ချိုးရဲ့ဖြစ်မှာဆိုလို့လေ။အဲလိုမျိုးဟိုကျွန်တော်အကြောင်းဆိုရင်ဘာတခုမှထည့်မပြောဘူး။ personal နဲ့ပတ်သက်တဲ့အကြောင်းတွေဆိုဘာတခုမှထည့်မပြောဘူးပေါ့နော်။ဒါ interview တချို့မှပြောလိုက်တော့အဲတချို့ကအခုလက်ရှိပဲလုံးလုံးလက်ကြီးစေးချောင်းနားပြီးတော့ chef လုပ်တယ်လို့ထင်တာပေါ့နော်ကျွန်တော်က16နှစ်18နှစ်လောက်တည်းကစေးချောင်းတက်နေနေဒီအလုပ်လုပ်တယ်ပေါ့နော်အဲလုပ်နေနေမှာ session နှစ်လောက်မှာတည်းကစေးချောင်းနားလိုက်တာပေါ့နော်အပြီးထွက်လိုက်တာပေါ့နော်ဆိုတော့ပြန်တက်လို့လည်းမရတော့အဲ့ဒါဒီပါအခုအိမ်ပြန်ရောက်နေရလားဆိုတော့အဲကျွန်တော်ကစရရပြန်ပွဲကလုံခဲ့4လလောက်တည်းကကြိုရိုက်ထားပြီးသားကြီးပေါ့နော်အာအိမ်မှာပါပဲကြက်သားကတဲ့အယိုးပါတာပဲเนาะတဲ့အဲ့ဒီကြက်သားအယိုးပါတဲ့ဟာကလည်းဒီကျွန်တော်ကရှင်းပြခြင်းစိတ်မရှိတော့လို့မရှင်းပြတော့တာဘာဖြစ်လဲဆိုတော့အဲ့ဒီ round မှာတည်းကကျွန်တော်ကစိတ်ကအမသိမပါတော့ဘူးနင်တို့လှုပ်ချင်တာလည်းလှုပ်တော့ဆိုပြီးတော့အဲ့လိုမျိုးစိတ်ပဲထားလိုက်တော့ကိုချက်ပြခြင်းနဲ့ဟင်းပွဲရောအကောင်းဆုံးချက်ပြအောင်ပေါ့နော်ဒီကျွန်တော်ကကြက်သားကိုအယိုးထောက်အယိုးကိုထောက်တယ်ပေါ့နော်ဒီအယိုးပါလို့ပါရလဲဆိုတော့ကျွန်တော်ကဒီကြက်သားကိုအဲဒီ European European တော့ဆိုရင် lamb European အသိုးသားပေါ့နော်အဲအဲ့ဒီလိုမျိုးအသိုးသားမှဆိုလဲအဲ့လိုအယိုးအချောင်းလေးနဲ့ပါတယ်အဲ့လိုမျိုးပုံစံမျိုး plating ပြင်ချင်လို့ကျွန်တော်ကဒီအယိုးကိုတတ်တတ်ထည့်ထားတာအဲတတ်တတ်ထည့်ထားအဲအဲ့ဒီဟိုပါပေါ့နော်အဲဒီ lamb chop ကို lamb chop ကိုကျွန်တော်ကအဲ့လိုပုံစံမျိုး inspiration ယူပြီးတော့ကိုတတ်တတ်ကိုကျွန်တော်ကဟိုကလောက်ထားတာအယိုးကိုထည့်ထားတာပေါ့နော်ပြီးတော့အသားကြီးနှွင်ပြီးတော့ပြင်လိုက်တယ်ဆိုတော့လုံးဝကျွန်တော်ရဲ့ plate ကလုံးဝ flat ဖြစ်သွားမှာဒါပေမဲ့ကျွန်တော်ရှင်းမပြကျွန်တော်လို့မရှင်းပြတော့ပေါ့နော်အယိုးပါရင်ဘာများပြောတော့လဲပုံပြီးတော့ fine ကျင်အယိုးလွတ်ရမယ်ပါညာပေါ့နော်အဲ့လိုမျိုးပြောတယ်ဒါပေမဲ့အယိုးပိုလွတ်တယ်ပိုလွတ်တယ်ဆိုတော့ကျွန်တော် plate ကကစားလို့မကောင်းတော့ဘူးလေအဲ့ဒါပါပဲကျေးဇူးဆိုရအကောင်ဆရာကျေးဇူးကြောင့်အောင်မြင်တဲ့ဒင်ဆန်တဲ့
တကယ်တကယ်တည်းကလေကျွန်တော်ဒင်းစန်းတင်တန်းပါတယ်ဆိုမြန်မာတိုင်းမှာအမှတ်ဆိုရင်ထောင်ချီပြီးရှိရောမထောင်3000လောက်ပဲရှိရယ်ကျွန်တော်တောက်လျှောက်2014ရဲ့နေပြီးတင်တန်းတင်တဲ့အထဲမှာဒင်းစန်းတင်တန်းအများဆုံးပဲအဲ့လိုမျိုးဆိုတော့ကိုကိုတိုင်ရတာအခုမှဆိုင်ပြန်ဖွင့်ပေမဲ့ကျွန်တော်တပည့်ဒီဆိုင်ကြီးရောကိုတနိုင်တပိုင်းဆိုင်ရောအွန်လိုင်းရောင်းတာရောမြန်မာနိုင်ငံအနှံ့အပြားမှာအများကြီးပဲပေါ့နော်တားရည်တဲ့မင်းရဆိုရလားတဲ့ဝင်နာကကိုဟိန်းထအောင်မှာမီးပြတ်လို့တချို့မကြည့်လိုက်ရတာလို့ပါလို့ရှိသွားမှာဆိုလို့ပြောပြတာပါသမင်းကျင်ကိုလေသမင်းကျင်ကိုကျွန်တော်တစ်ဆက်သမင်းကျင်အကြောင်းလေးကျွန်တော်ပြောလိုက်မယ်เนาะတခါရေသမင်းကျင်ကိုကျွန်တော်တစ်ဆက်ရောင်းပါပါတစ်ဆက်ကိုဆိုရင်လူ3ယောက်စားလို့ရတယ်ပေါ့เนาะအဲတစ်ဆက်ကို16,000ပါအဲ့မှာဘာကြီးပါလဲဆိုတော့သမင်းကျင်က3ထုပ်ပါတယ်လူ3ယောက်စားပေါ့เนาะနောက်ပြီးကြက်ကမြန်မာကြက်ကိုကျွန်တော်တို့တစ်ချမ်းလုံးပါတယ်ပေါ့เนาะမြန်မာကြက်တစ်ကောင်ရဲ့တစ်ချမ်းလုံးပါတယ်အဲ့ဒါကိုကျွန်တော်တို့လေဘယ်ပြားကြက်ကြော်လိုမျိုးကြော်ပြီးတော့ပေးထားမှာပေါ့เนาะပြီးရင်တောက်ဖို့အတွက်ဟင်းချိုလေးလည်းပါမယ်ပေါ့เนาะအဲ့လိုမျိုးတက်ဆက်ကို16,000နဲ့ရောင်းပါပေါ့နော်မနက်ဖြန်ကျရင်ကျွန်တော်တို့ order စောက်တော့မှာအဲ့ဒီဟာကိုအသေးစိတ် post လေးတစ်ခုတင်ပေးမယ်ပေါ့နော်အဲသမင်းကျင်ကိုတချို့ဒီဘက်ကမစားဘူးတဲ့သူတွေရှိရပေါ့နော်ဘာလို့လဲဆိုတော့ပြေဘက်တို့ဒီလိုဘက်တို့နက်တလင်းသမင်းတုပ်ပြေသမင်းတုပ်အဲ့လိုမျိုးတွေကနာမည်ကြီးပဲမဲ့သမင်းကျင်ကလည်းနာမည်ကြီးရပေါ့နော်အဲ့ဘက်မှာဒေတာဘာဘက်မှာတော့နာမည်ကြီးရဒါပေမဲ့ဒါရန်ကုန်ဘက်ကလူတွေဆိုသိမသိကြဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုဒါမိတ်ဆက်ပေးချင်တာပေါ့နော်ပြီးတော့ဒီထမင်းကျင်လို့ပြောပေမဲ့လုံးဝထမင်းရချင်တူးနေရလည်းမဟုတ်သူ့အနေနဲ့သူမကြီးသေးရဲ့အနှံ့လေးရဲ့အဲ့လိုမျိုးလုံးဝ balance ဖြစ်တယ်ပေါ့နော်ပြီးတော့ဒီထမင်းကိုကျွန်တော်တို့ကမကြီးသေးနဲ့အရသာရင်းနဲ့နည်းပြီးတော့အလေးနဲ့ဖိထားလိုက်တာထမင်းကျင်လောက်တယ်ဆိုအဲ့မှာသတိထားမိတာတော့မသိဘူးပြိုင်ပွဲမှာကျွန်တော်ကြောက်ပြုံဒီအကြီးနှလုံးစပွဲပေါ်မှာတင်ထားရပေါ့နော်အဲ့ဒီဟာကကျွန်တော်ထမင်းကျင်ကိုအလေးနဲ့ဖိထားကြောက်ပြုံဒီအကြီးနှလုံးနဲ့ဖိထားပေါ့နော်အဲ့လိုမျိုးအလေးနဲ့ဖိထားတော့မှထမင်းကမာမာထုတ်ထုတ်ကလေးဖြစ်သွားတယ်အဲ့လိုမာမာထုတ်ထုတ်လေးကိုမှကျွန်တော်ကစီချက်တို့ပဲမှုံတို့အဲ့လိုချက်သွန်ကျော်တို့အဲ့အမျိုးတွေနဲ့ပြန်နေပြီးတော့အတုံးပုံစံမျိုးပဲပြန်တုတ်ပြီးတော့ချက်ကျော်တို့ဘာတို့နဲ့စားတာပေါ့နော်အဲ့လိုမျိုးဒီချက်သားအရေကျဲတို့ဘာတို့နဲ့လဲစားတယ်ပေါ့နော်
first order ဆိုမြန်မာကျက်တစ်ခေါင်လုံးထည့်ပေးမလားလေလူဝဲလာခေါ်ပါတော့လေသမင်းကျင်လေးမနက်ပိုင်း order စကောက်နေနော်အဲသမင်းကျင်လေးလည်းအားပေးကြပါဦးလို့ကျွန်တော်ကိုယ်တိုင်လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ပွဲအရေးတော့ကအရန် limited လောက်ထားရေပေါ့နော်အဲ့အတွက်ကြောင့်မလို့order စကောက်ပြီဆိုမြန်မြန်လေးတော့ order တင်ပေးကြပါလို့အခုလာမယ့်အဲစနေနေ့ကိုပို့ပေးမှာပေါ့နော်ကျွန်တော်မနက်ပိုင်းနေစပြီးတော့ order ကောက်မယ်မနက်ပိုင်းနေစပြီးတော့ order တစ်ပတ်လုံးကျွန်တော်တို့ order ကောက်မယ်ကောက်ပြီးဆိုတော့25ရက်နေ့စနေနေ့ကို25ရက်နေ့စနေနေ့ကိုထမင်းစားချိန်အမှီကိုကျွန်တော်တို့ delivery နဲ့ပို့ပေးမှာပါရန်ကုန်တစ်မြို့လုံးကိုပို့ပေးမှာပါတချို့ကျွန်တော်အိမ်နဲ့နီးရဲ့အဲနေရာတွေဆိုလဲကျွန်တော်ကိုယ်တိုင်ပို့မှာပါဘာလို့လဲဆိုတော့ပွဲတွေကိုအချိန်မီအဲကက်ဆမာစီကိုကျွန်တော်တို့ဒီစာထမင်းစားချိန်အမီရောက်စီချင်လို့ပေါ့နော်လက်လက်ဆက်ဆက်လည်းရောက်စီချင်လို့ပါအဲ့တော့အဲဟိုဟာကျွန်တော်ကိုယ်တိုင်လာပို့တဲ့အိမ်တွေကတော့ surprise ပေါ့နော်ထမင်းချင်ကလေထမင်းချင်ကတောင်6,000နဲ့ကျွန်တော်တို့စပြီးတော့မနက်ဖြန်ဆို order ကောက်ပြီးမှာနော်အမှမနက်ဖြန်ဆိုစပြီးတော့မှာလို့ရပါပြီနေတော့ပို့လို့မရသေးဘူးပေါ့နော်ကျွန်တော်တို့ထမင်းတွေလည်းပါတယ်နောက်ပြီးတော့ဟိုကျက်သားတွေလည်းပါတယ်အတွက်ကြောင့်မလို့တော့နေတော့ပို့လို့မရသေးဘူးဒါပေမဲ့ဒီရန်ကုန်ကိုတော့ရန်ကုန်ကိုတော့ကျွန်တော်တော်တော်များများမျိုးနယ်တွေကိုရောက်ဖို့ဟုတ်ဖြစ်မှာပေါ့နော်ပို့နိုင်မယ်ပေါ့နော်ဒီတစ်ခေါက်ကတော့ဒေါင်းတောင်းဆိုရင်နီးလိုက်ဒေါင်းတောင်းဆိုရင်အပြင်မှာမြင်ဘူးချင်လို့ရဒေါင်းတောင်းမှာဆိုရင်ပန်းစိုးရမှာကျွန်တော်ဆိုင်ရှိပါတယ်လာခဲ့ပါဆိုင်မှာမနေ့9နာရီ17နာရီအတွင်းဆိုဆိုင်မှာရှိပါတယ်မှန်းထားတာတဲ့အကိုတဲ့အဲပရိသတ်တွေအကုန်လုံးတော်တော်များများလည်းကျွန်တော်မှန်းကြတယ်ပေါ့နော်ဒါပေမဲ့ Master Chef ရဲ့တမိုင်းတစ်ချောင်းမှာလည်းကြည့်ကြည့်ပါလို့ပရိသတ်အကြိုက်များရဲ့ပြန်မဝင်ရဝင်တော့မဖြစ်ပါဘူးလို့မင်းလားဆိုတဲ့အရာလေးကိုအမြဲတည်းပြောပြလို့ကျေးဇူးပါတကယ်တကယ်တမ်းကျွန်တော်ကမင်းလားဇာတိတော့မဟုတ်ဘူးပေါ့နော်မင်းလားမျိုးနဲ့စစ်ကွင်းဇာတိပါဒီနှုံပြောပြီးတော့ထမင်းကြီးကကျွန်တော်တစ်ဆက်ကို16,000မှာမြန်မာကျပ်တစ်ချမ်းလုံးပါမယ်ထမင်းသုံးထုပ်ပါတယ်အဲ့အရာလူ3ယောက်လောက်စားလို့ရတယ်ပေါ့နော်လူ3ယောက်လောက်အဝါစားလို့ရတယ်အစားကြီးရဆိုတော့9ယောက်ကလုံးအောင်ကောင်းကောင်းဝါတယ်ပေါ့နော်အဲ့လိုမြန်မာကျပ်အကြီးတစ်ချမ်းလုံးပါမယ်အဲ့နောက်ပြီးတော့ကျွန်တော်ထမင်းကျင်ကိုကျွန်တော်တို့ဒေချာငါပြောရွက်ကလေးနဲ့ထုတ်ပြီးတော့အလေးနဲ့ဖြီးပြီးတော့လှုပ်ထားတယ်ထမင်းကျင်ပေါ့နော်အဲ့ဒါကိုမှကျွန်တော်ပဲမှုန့်လို့စီချက်တို့တခြားတွဲစားတဲ့ဟာလေးကိုဈေးကနေဘူးလေးနဲ့ဒေချာထည့်ပေးမှာပေါ့နော်အဲ့လိုမျိုးတစ်ဆက်ကို16,000မှာ3ယောက်စားလို့ရတဲ့ဆက်ပေါ့နော်အဲ့လိုမျိုးလေးရောင်းပေးပါမယ်အိမ်မှာပြောနေရတယ်တယောက်ကို trophy ပေးပြီးတော့တယောက်ကို150ပေးလိုက်ရင်ပြီးရပါပဲ trophy ကအိမ်ကချင်းစည်းကိုနဲ့တူတူပဲအေးကျွန်တော်တို့ပြိုင်ပွဲပြီးသွားရင်ကျွန်တော်အဝေးတော့ဖြစ်ရင်တငယ်ချင်းတွေကို Master Chef ကြီးကျွန်တော်တငယ်ချင်းတွေကိုဟိုဟာပို့ပေးမယ်ပေါ့နော်အဲကလောပို့ပေးမယ်ဆိုပြီးတော့ကျွန်တော်တို့တကယ်လည်းကလောသွားကြရင်ဝင်တာဖြစ်လေကလောသွားကြရင်အကုန်လုံးအဲဒီတော့
มาไซน์เลขสารีคอมเมนต์พีทาไปเลยปันสุรันแลมาบอปันดูละแลเนี่ยกงเดแลนจาเนี่ยชุยปันเนี่ยเนี่ยเชิญสายมาออมนิบอปันชากีสุรันสายหมดเนาะอ๋อพี่ก็ไอ้อุชากีเนี่ยสายมาเราဝန်ထမ်းလုပ်နေရမှာဟုတ်ပါဘူးကျွန်တော်ကကျွန်တော်ဒါ collaboration လုပ်ပြီးတော့ sign ဖွင့်ပြီးတော့ရောင်းတာပါဝန်ထမ်းလုပ်တာမဟုတ်ပါဘူးတချို့ကကျွန်တော်ဥချက်ကြီးဆိုင်မှာအလုပ်လုပ်နေရလားဆိုပြီးတော့လာမေးရပေါ့နော်ဥချက်ကြီးဆိုင်မှာအလုပ်လုပ်နေရမဟုတ်ပါဘူးကိုယ်ဆိုင်ကိုဖွင့်ထားပါဒါပေမဲ့ sign နေရာကတော့ဥချက်ကြီးရဲ့ sign နေရာမှာကျွန်တော်ကနေရာတနေရာယူပြီးတော့လုပ်တာပေါ့နော်ရန်ကုန်အိမ်ရောက်ငွေချေရလားတဲ့ရန်ကုန်အိမ်ရောက်ငွေချေလည်းရပါလေပရိသတ်ကြိုက်တဲ့သူပြီးတော့ဘာဖြစ်မှကြားတယ်ပရိသတ်ကြိုက်တဲ့သူပြီးရင်ကြားဆယ်ဘာဆယ်သူမရှိအောင်ဆိုလို့ဒီဘုံတိုင်းပါဝါဟောက်စ်ကျင်မှာမောင်လေးကိုတွေ့ဘူးရဲ့ဟုတ်ကျွန်တော်ပါဝါဟောက်စ်မှာဆော့ပါတယ်နောက်တစ်ခါတွေ့ရင်ခေါ်တော့မှာမဆူဆူဆန်တဲ့မာရုစကွင်တာလေးရဲ့ချစ်တယ်တဲ့အောင်မြင်ပါစေတာလေးတဲ့မဆန်တာတဲ့ကျွန်တော်တည်းရဲ့မဆန်တာလားတော့မသိဘူးဆိုင်ကိုလည်းလာခဲ့ကြပါလို့အားလုံးအခုရပိုင်းဆိုင်ကိုတော်တော်များများလာကြရင်ကြီးတစ်ပတ်တည်းပါလေအားလုံးစောင့်နေပါမယ်ဆိုင်မှာလာခဲ့ကြပါလို့ဆိုင်မှာလာပြီးတော့ကျွန်တော်ရဲ့အစားအသောက်တွေကိုစားပြီးတော့ကြိုက်တယ်ဆိုရင်ဒါပရိသတ်ကပေးရဲစုကိုရတာနဲ့အတူတူပါပဲအဲကျွန်တော်အမြဲအင်တာဗျူးတွေမှာလည်းပြောပါတယ်ပရိသတ်ကကိုယ်တိုင်ထိုင်လှုပ်ချင်တယ်ဆိုရင်ကျွန်တော်တို့ပြိုင်ပွဲဝင်နေဖွင့်ထားတဲ့ဆိုင်တွေကိုလာစားကြည့်ပါအဲတကယ်ကောင်းဤမကောင်းဤเนาะကျွန်တော်တို့ဒီတကယ်အဲဆိုင်ဖွင့်ထားတယ်ဆိုရင်ကျွန်တော်တို့ရဲ့အကောင်းဆုံးဟင်းပွဲတွေကိုပဲကျွန်တော်တို့ကရောင်းတာပေါ့เนาะဟောဒါပြိုင်ပွဲကဟာကိုပရိသတ်ကကြီးကြီးလို့မရဘူးအဲထိုင်နေတကယ်ဖဲဖြစ်လားမဖြစ်လားရင်းနဲ့ပရိသတ်ကဒါသူများပြောတဲ့လေယူလေသိန်းဝင်လာထောင်လာတာပေါ့เนาะဟောဒါကိုယ်တိုင်တကယ်လာစားကြည့်ပါလို့စားကြည့်လို့ဟောတကယ်ကောင်းတယ်ဆိုရင်ဒါတကယ်ကောင်းမှဒါဒီတိုင်ပွဲဝင်ရတကယ်သူ့ရဲ့အရေးချင်းပေါ့နော်သူ့ရဲ့တဲလန့်အဲ့နာခဏခဏရောက်တယ်တဲ့မနက်မှလာမှရင်ရလာထမင်းကျင်ရလေကျွန်တော်တို့ဆိုင်မှာလည်းထားပေးမယ်ပေါ့နော်အဲ့စနေနေ့ကို pick up လိုချင်တဲ့သူတွေကိုကျွန်တော်တို့ delivery လည်းပို့မှာ order လေးတော့ကြုံမှားမှာပေါ့နော်အာထမင်းကျင်တော့ကတော့ကျွန်တော်ရဲ့မနက်စာပိုင်း MKM ဆိုတဲ့ဆိုင်ကတော့မနက်9:00နာရီနေ့17နာရီကိုပန်ဆိုရန်လန်အမှတ်87ကုံတယ်နဲ့ဘန်ဒူလာဘလောက်ကြားပေါ့နော်အဲဒီရွှေပန်းရှိတဲ့တဲမှာရှိပါတယ်ဒီမစားလာစားကြပါလို့အကောင်းဆုံးရန်ကုန်မြို့မှာဒါမနက်စာအတွက်ရွေးချယ်စရာဆိုင်ကောင်းလေးတစ်ဆိုင်ဖွင့်ပေးထားပါတယ်ဒီဆိုင်ကတကယ်လည်းအရသာကောင်းကောင်းလေးလုပ်ပေးထားတယ်တန်ရှင်းလက်ဆက်မှုအစားပေါ့နော်ဒါတေချာလုပ်ပေးထားတယ်ကျွန်တော်ကိုယ်တိုင်ဆိုလည်းဒီဆိုင်ကြိုက်တယ်ဒါပေမဲ့ဆိုင်ဖွင့်တဲ့တစ်လအတွင်းမှာဆိုရင်နေတိုင်းပေါ့เนาะကျွန်တော်က menu 30လောက်ရှိရဲဆို rotate လုပ်ပြီးတော့ကျွန်တော် quality control အနေနဲ့လဲစားကြည့်ရဲပြီးတော့ဒီ seasoning တွေပါတယ်ကျွန်တော်ကဝင်တိုင်းတွေတော့လဲရှိရဲဒါမဲ့အရာဓာတ်တွေပါတယ် sauce တွေဒါမျိုးတကယ် main အပိုင်းအင်းဆိုကျွန်တော်ကိုယ်တိုင်ပဲလုပ်တာပါအဲ့အတွက်ကြောင့်မလို့အရာဓာတ်အတွက်ကိုလဲ 100% အမခံတယ်ပြီးတော့ quality ကိုလဲကျွန်တော်ကိုယ်တိုင်နေတိုင်းမြည်ကြည့်ပြီးတော့အခုဆိုရင်ဒင်ဆန်းဆိုရင်တိတ်တော့မစားချင်တော့စားရလို့ပေါ့เนาะအဲ့လိုမျိုးအမြဲ quality control လုပ်ထားဖြစ်တဲ့အတွက်ကြောင့်မလို့လာခဲ့ကြပါလို့အမကမောင်လေးကို message ချက်မှာအမြင်ချီးနေတာတွေ့ရတယ်ရည်ပြနေတာမောင်လေးကပြန်မရည်ပါဘူးတဲ့ဒါမှနောက်တစ်ခါအချိန်မှတွေ့ရင်ခေါ်လိုက်နော်အာဟိုဟာတခါတလေကအဲ့ချိန်မူတူနေအချိန်မှရောက်ရောက်လာဆိုတော့လေအာဘေးပတ်ဝန်းကျင်ကတိတ်ကြည့်အောင်ဟိုလူကအဲ့လိုဂျင်လာပြီးဆိုစုပုတ်ပြီးတော့အဲ့လိုမျိုးဘေးပတ်ဝန်းကျင်လည်းကြည့်အောင်ဟိုငချက်ကြီးတက်ပြီးတော့အဲ့ကိုလို့ချင်တာရှောက်တော့တော်တော်မှထပ်မပြိုင်ပါနဲ့တော့တာလီရဲ့မတန်မှုပြန်ရတာတဲ့အဒီတစ်ခေါက်ကလည်းနောက်ဆုံးပါပဲအဒီတစ်ခေါက်ကိုပါကျွန်တော်ကပြိုင်ဖို့အစားစိတ်ကူးမရှိတော့ဘူးเนาะဥဖြတ်ကြီးကခေါ်လို့ကျွန်တော်ကသွားပြိုင်ဖြစ်တယ်ပေါ့เนาะဒါပေမဲ့လည်းဟိုကတော့ရိုက်ပြီးတော့ခေါ်တာတော့မဟုတ်ပါဘူးနောက်ဆုံးတော့ကို decision နဲ့ပဲကိုသွားပြိုင်တာပေါ့ဆရာရဲ့တိုက်တွန်းမှုတွေနဲ့တော့သွားပြိုင်ဖြစ်တာပေါ့เนาะတင်စမ်းမဟုတ်ပဲနဲ့တခြားပါတွေကိုမရဘူးလားဆိုင်မာကလေကျွန်တော်တို့ခ
คนนั้นนี่สัตนาอยู่เดนซ้ายใหญ่สัตนาอยู่นอกไปโอยูโรเปียนฟู้ดใหญ่นอกพี่ว่าเกตี้กาแฟตีเลยส่งใหญ่ปะเนาะอย่างนั้นสมบ้าได้ชีเอมันนักคนนั้นยังนี่พี่ว่าเดนซ้ายเราสัตนาที่ไปใหญ่แต่แม้แต่ช้าฟู้ดใหญ่จะเราจำเราสัตนาอยู่นอกไปนี่ย่าเซนายสัตนาที่ใหญ่ไปจำเราใส่มาสนีนี่โอ้ยังนี่ส่วนเลยว่าแจ๊สมิวสิกไปปะเนาะอะไรมีอพยลาพี่ว่าสู้อะไรชีเอปะเนาะอะไรมิวสิกลีน่าเท่าไหมก็เตลี่เท่าไหมกาแฟนี่ต้องไหมอีนี่ต้องไหมวะลุงอยู่ลีลานี่รู้ลานรู้เฮียสเต็กลี่สามไหมผมเนาะยังบอกให้พี่ว่าเราซื้อแล้วปอบบ้านนี่ตัวเป็นมังลียันต่อไปเช็ดทำยังสาเจนเสียไปเอาเชื่อว่ามาแต่บอกให้เราตะเกียดดีกันเดี๋ยวมาเราต้องลาลำเพียบพี่บอกเนาะเวลามาเพียบเลยจนเราอคุยมาเพียบบุบเนาะก็รอเชื่อเชื่อทีนี้ยังบอกให้พี่ว่าเราต้องยังเราเล่นดีเลยเชื่อเชื่อก็รออยากตัวจากก่อนจนเราก็รอแต่พวกนี้เราเต้นท่าเดียวเลยไอ้ยังบอกให้พี่วิเชนเราอะตัวจากบุบเนาะเวลาเพียบก็รอตัวจากเหมือนกันเลยเวลามาเพียบเลยก็รอเราตัวมาเราเลยจะน้องน่าล่าเล่าดองยังบอกมาแค่สิ่งเนี่ยเป็นมันเราถ่ายลิโมเดลลูกบาเลยเชฟเนี่ยมาไล่บูเลยแต่ยกเงินนะเบาเนี่ยอลูเมนไล่โมเดลกันเอาเงินแตนเลนโอลาบูไปลาเนี่ยแตนเลนเนาะจะเช่าจะเนาะเชนจีไล่บ้างมันเนาะออร่ามีอะไรส่วนเนาะแตนเลนบ้างก็วีเดจังลุลุยาเลยบ่เนาะมาห้องเนาะจะเนาะดีว่าเนาะตะกงบายที่ก้าวเนาะจะเนาะที่ตะเข้ากูเราปูไปไหมบ่เนาะปฐมาวงศ์อ่ะแปลเลยพี่เดียวจะไม่รู้ดีทำไมเชนเลวเลยอาบิจ้าบ่าวรู้เนาะที่แบบดีมาเนาะที่แบบจ้าเองจะเนาะแซมมี่ไฟเนี่ยฮิมบัวออร่าก้าวไหมกูปฐมาวงศ์แบบก้าไฟเนี่ยฮิมบัวจะบัวออร่าก้าวไหมเนาะที่แบบจ้าเองจะเนาะแซมมี่ไฟเนี่ยฮิมบัวออร่าก้าวไหมบ่เนาะไซน์เกวยมีอะไรพูดในมาสิไซน์เกวยก็ลิไซน์เกวยก็จะเนาะดีคนละไว้เชลาไปเราเทมาแล้วดีเบาท์โทรมาอะไรอยู่เราเส้นทางที่เหรอเนาะเนี่ยเราจะเจอมีเรามาสามวิชาไหมบ้างลูกพูดมือเราชิบะเลยพี่เออจะเนาะพูดในส่วนเลยเซลล์เลยอันนี้มันดูจริงมูฟฟูเอซาต้าเอ็กควอลิตี้โอเลยมาใช้จริงบ้างเนาะพี่เออดีเดคอเรชั่นบางอย่างส่วนเลยเซอร์วิสก็เลยพี่ๆรีบไปจริงเนาะบ้างเนาะอารมณ์อยู่แนวสรดาเซอร์วิสกูพี่ๆรีบไปส่วนเลยจะน้องมาซีดีอ่ะแต่เดี๋ยวเนาะอารมณ์สรซาต้าควอลิตี้โอชอบมาสรเลยซีไม่ชอบจริงมูซีอันนี้เต็มมาสรเลยซ่าเอเดี๋ยวอ่านอะไรบ้างเนาะอารมณ์สรพับประกันนี่เส้นใจจะน้องอากูดีเต็มซ้ำมาก็สิ่งต่ำมาตลาดมาบ้างเนาะจะน้องมาอากูส่วนเจเนเรตอร์บริษัทบ้างเนาะอารมณ์อยู่ซีดีอ่ะอันนี้แต่เดี๋ยวเนาะแต่แม่พรีเดกูจะน้องเราว่าดูไรซ่าในเราแม่ซีจะน้อยมาเจงูจะน้อยอเมียกูย่านในเมียชอบอยู่ดีเต็มแซมมาสุดเลยซื้อตั้งมาทาวเนาะจะน้อยอปองดีด้วยเมียทั่วตัวเลยสุดเนาะจะน้อยด้วยเมียมียาละไหมอปองเนี่ยเลยส่วนจะน้อยด้วยเมียกับบางมาเต็มเจงหมดเนาะไอ้ลูกมิวลีเนี่ยเราวิทาบอกเนาะเอาเลยส่วนเมียอีจูอามาเลยอ่านหน่อยบอกเนาะซาดาวเอ็กควอลิตี้ชอบอะไรมาสุดเลยไม่ชอบเจงหมดเนาะไอ้ลูกเมียว่าตอนนี้ช่วยจีดียาวมาโอ้ในใส่มาเลยน้องส้มเพื่อมาด้วยวิชาจันทร์ร้ายเลยเขาดีเดี๋ยวว่าใส่มาเดมซ่าใส่กองนี้ช่วยทีเอฟซีเทเวอร์จะน้องซีซันไลน์ไหมเนาะดีเดี๋ยวไปเดี๋ยวมากองนี้ช่วยทีปลีเดียวสวยยังกูหูอายใหญ่เนาะใส่กูเนี่ยมาพอท้ายหางาเดี๋ยวมิวรีเราเข้าเดได้ไหมแต่ช้าอติอันนารีบานยารีเนี่ยลูกเทเลเทไลก็ปลีเดียวต่อจ้าวิวแต่ไหวบ่เนาะแล้วไอ้ห่าเลยว่าพี่เด้ดีถ้าทำเองเจโอ้ดีทันแย่บ่เนาะทันแย่แกว่าซอสเราทาราลิวแล้วกูจะพอใจบ่เนาะกูว่าเราเนี่ยแม่พี่บอกเลยดูเราเมล่าเนี่ยแบบแค่นี้แซมมี่ไปเนี่ยเราอะไรจะน้องสกุยงาทอดิ้งเนี่ยโตฟูต้องสูบย่อเลิกกันเลยอะไรแบบนั้นว่าแต่แกไอ้อะไรสีละก็สีเนี่ยจะไอ้ไปเรื่องพี่ว่าจะน้องสกุยมาเลยสีได้มาจะน้องว่าดอทเนี่ยตกวาวิโอเวลาพี่วาวิโอไฟเนตวาวิโอวิโออะไรมันพี่ว่าใช่เนี่ยกูดีมาน้องเยอะเลยเมื่อไรก็ไอ้ที่ทำเองเนี่ยแต่นั้นเมื่อกี้อาชีพแต่พวกเราท่องต้องอะไรไปดูดีน้ำมาเลยเราจะน้องเล่นเต็มแบบพี่ว่าเดาไอ้สายตรงนั้นเมื่อกี้บีบนะแบบนั้นเมื่อกี้จะน้องทำเองเนี่ยแล้วสั่งปูเปียก
โนเวมเบอร์လောက်တည်းစပွားရေးထားတာရှိရတယ်ဘဝမှာဒုတိယလူနဲ့ဒုတိယဆုံးနဲ့ဒုတိယလူဖြစ်ချင်အဲ့ဒါတော့စပွားနေမှာပါအဲ့တော့ပြိုင်ပွဲပြီးသားမပြီးသားတော့မသိသေးဘူးအဲ့ဒါဒီတိုင်းဟာတာအနေနဲ့ share ထားတာဒါပေမဲ့ပြီးခဲ့တဲ့ဘက်ကနောက်တစ်ဘက်မှာဘာဟင်းပွဲတွေချက်ပြမယ်ဆိုပြီးလက်ကထောင်းဆောင်ကြတယ်နံပါတ်2လို့ပြောရအောင်တန်ငန်းကျောမှာလာဖွင့်မှသာရေရန်ကျောဆိုရင်တန်ငန်းကျောနဲ့ရန်မဝေတော့လေအဲ့လိုမျိုးချင်းအခုကမြို့ရဲဘက်ကမြို့ပြင်လို့ဖြစ်ပြီးတော့ကျွန်တော်ကအဲ့လိုမျိုးဟိုအရင်တော့ကမြို့ပြင်ဆိုတဲ့နေရာကအခုကလုံးဝလူနေထူထပ်ပြီးတော့လမ်းပန်းဆက်သွယ်ရေးတွေကောင်းပြီးတော့မြို့ရဲလိုစီကားဝါပေါ့နော်အဲ့လိုဆိုအဲ့လိုမျိုးရန်ကင်းတစ်ဝိုက်မှာဖွင့်နေဆိုတော့တောက်ကလာမြောက်တကုန်းတန်ငန်းကျောအဲ့ဒါကြီးအကုန်မီးဝမယ်တော့ထင်တယ်ပေါ့နော်မင်းကျင်ကဘယ်နေ့ရမလဲမနက်ဖြန်ဆက်ပြီးတော့အော်ဒါတင်လို့ရပြီเนาะကျွန်တော်တို့25ရက်နေ့ခဏနေ့မှာပို့ပေးမှာပါခမင်းကျင်ကလေကျွန်တော်တို့ဘက်မှာကအဲ့လိုမျိုးစက်သားချောက်တူမျိုးအဲ့လိုမျိုးဟာမျိုးတွေနဲ့စားရလေရှိရပါတော့ဒါပေမဲ့ဒါလူတိုင်းစားလို့ရအောင်လို့ကျွန်တော်ကျသားလေးနဲ့စီစဉ်ပေးထားရပါတော့ဒီတစ်ဖက်ကိုတော့အဲ့လိုမျိုးမြန်မာချက်ကိုတချမ်းလိုက်ကို level ပြားချက်ကျော်လိုမျိုးကျော်ပြီးွားတော့အဲ့လိုမျိုးလုပ်မှာပေါ့နော်စိတ်မကောင်းညီငယ်လေးရေစိတ်မကောင်းမဖြစ်ပါနဲ့လို့အကုန်လုံးအားရေစိတ်မကောင်းဖြစ်ရပါရဲ့စိတ်မကောင်းမဖြစ်ပါနဲ့လို့ရသွားတဲ့သူကိုလည်းမူလီကပေါ်ပေးကြပါတဲ့ဘောက်ထော်ကကျွန်တော်နောက်တစ်ဆိုင်ထွက်ကျင်တာပါအခုလက်ရှိဆိုင်ကပန်းစိုးရမ်းမှာပါကြောက်တရားမြို့နယ်မှာပါအမှန်81ကုံတယ်လန်းနဲ့မဟာဗန္ဒူလအလံကြားပေါ့နော်ရွှေပန်ရဲ့ရှိတဲ့တဲမှာပါမင်းလားထမင်းကြီးကမင်းလားအေးသားမှာပါကိုတဲ့သူကကြက်ကြော်ကိုအတုံးတတိလေးတွေကြော်ထားတဲ့ဟာမျိုးလေအဲ့လိုမျိုးရောင်းနေဒါပေမဲ့ကျွန်တော်တို့ကတော့ဒီမှာfine dining ပုံစံပြင်တာဖြစ်တဲ့ကြောင့် curry ပုံစံမျိုးလေးပြန်ဖြတ်ပြလိုက်တာပေါ့နော်စကွင်းကကြေကြေအားလုပ်ပြအောင်နေစကွင်းကကြေကြေအားဝယ်စားလိုက်တာလို့ခေါ်တယ်စကွင်းကကြေကြေအားလည်းလည်းကြီးရနော်ကျွန်တော်တို့စကွင်းကကြေကြေအားနိုင်ငံခြားအောင်မှာပြီးတော့စားရတယ်အဲ့ဒါဆိုရင်10နာရီခွဲလောက်ဆိုရင်တော့ကျွန်တော် live လေးကိုရပ်လိုက်တော့မှာပေါ့နော်။ဒါဆိုတော့ကျွန်တော်လည်းခဏနေအိပ်ရတော့မယ်။မနက်9နာရီလောက်အရောက်ဆိုင်သွားမှာဆိုတော့လေ ခုတော့ချွေးမပြန်တော့ဘောတဲ့ချွေးကလေစတူဒီယိုကြီးကလည်းအေးဆက်နေရပဲဒါပေမဲ့မီးအရှိန်နဲ့ပြေးလိုက်လွှားလိုက်နေအဲ့မှာချွေးကထွက်ပြီမဲ့အစ်စ်လာမဖြစ်ဘူးမဲ့ကအစ်စ်ပါကတ်ထားမဲ့လို့ထင်ပါလားညီလေးကမွေးချင်းတွေအများကြီးလားအဲကျွန်တော်တူလေးတွေလာပြီးတော့အားပေးရလေအဲဘယ်လိုပဲနေနေရော
อ่าเมนข้าหมอเดียวได้ช่วยเราเมนข้าหมอตัวยูรุช่วยเราลาเปียวอ่ะว่าจะไหนกันเนาะสกุลเป็นน้ำมันเนี่ยเลยกี่ยาสังเกตุนี่ละสกุลยาพิบิวาเราจะน้องมาตีมสวาเราเนี่ยเนี่ยสกุลมาจะน้องนามจีเนาะมาเซเชฟมาเปียในนามจีสกุลกี่ยาตะเกียก้าวหน้าเอาเดี๋ยวเนาะสกุลกี่ยาสกุลกี่ยาโอ้ไม่เท่ไรอ่ะเปลี่ยนไปมาออร่าก็ยาวไปเลยแต่แกมีอะไรส่วนไอ้กีแกซ่าจะรู้อติเลยส่วนนั่งยาเลยออกมาเลยโอ้แต่ช้าดีตาแม้จะรีรู้บารุปากากีแกเนี่ยสกุลยากีแกเนี่ยลงว่ามาดูแต่ไม่จริงแต่คำมันมาซาบูเลยมายังโอ้ใจวายของกูไรลาบุเป็นเขาไหม delivery วิธีเราจะรู้ซีเซนท้ายบ่เนาะอารมณ์เลยกระเด็นด้วยมันรู้เทมไปเออในจะนอนมันน่าจะออร่าสักคำหนึ่งเนาะว่าจะนอนอาพี่จะบอกเลยออร่าแต่สักกูต้องเช่าทองเนี่ยจะนอนรู้ต้องยังสาวใหญ่คนเนาะดูลี่อะช่วยเนาะดูลี่อะปูลองช่วยดีก็ช่วยดีเนี่ยมาปูปูกูแบตรี่เขาเด้ป้าได้ออกมาเนี่ยน้าโซนน้าโซนจะร้องเราโดนลาว่าจะมีอะไรเด้งขอทางซาซองจีเนี่ยญาติสาวมาผัดปูเนี่ยมามาวินเนี่ยผัดไล่ไปเนาะตะหันตีเนี่ยนำมาขอไปบ่าเนี่ยด้วยเนี่ย2รอบเนี่ยเปลี่ยนบ่อยติชาวลงซีซั่นตะจาลงส่งไว้ด้วยกูอยู่บ่ายบางลีทำมาดีโฟลงไม่ผิดอูเนี่ยจี้บ่าเผาะพี่ก็เผาะพี่บ่าเว้ยจ้าเลยเปลี่ยนบวยหลูเลยပြောပင်မယ်အဲသူတို့ကဒါဒရာမာကြီးပါလေတနေ့ပါဘုနော် reality show ဆိုတော့လေအာဒီနိုင်ငံမှာဆက်ရှက်မှာမဟုတ်ပါဘူးနိုင်ငံခြားမှာဆက်ရှက်ပြီလေဒီလိုပဲဖြစ်မယ်လို့ထင်တာထင်ပါတယ်အေးကအကြိုက်ဆုံးလို့ order ကောက်ပြီပါတဲ့အော်လာကောက်ရောင်းပြီပါတဲ့ပန်းစိုးထဲမှာလာယူမယ်စကွေးကိုလာခဲ့အချောတွေတွေ့ရမယ ตุลีเนี่ยเอาก็เลยชิเสียเลยแหละตัวรู้เนี่ยเอาไปญสิยาวอ่ะบดุนายว่าแล้วเราเตชาไม่ได้รู้แหละตั้ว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 แล้วคือไลฟ์เดย์ถอดไปแล้วทีเอชเมย์ตั้มเมย์ล่ะสาซงจีเนี่ยนำไปขอไปบ่าကိုကြီးရဲ့ချက်ဖို့ကောင်းတယ်လို့တဲ့စုဖို့ဖို့ချက်တဲ့ညီမလည်းချက်ဖို့ကောင်းပါပါနာမည်မှာတော့ဖြစ်ပါတယ်ရွှေကြီးရဲ့သူများကြီးကနာမည်ခေါ်ပြီးရဲ့ညီမကတော့တဖန်ခေါ်ဦးတဲ့ comment တွေကဖတ်နေတာအာ Tuesday morning dim sum လာစားမယ်တာကြီးဟုတ်ကဲ့ပါတချင်လာအားပေးပါဦးနောက်ရဲ့ရွှေကြည် FOC ရရင်လာစားမယ်တဲ့ရုံးကလူတွေတယုံလုံးပါခေါ်ခဲမှ FOC ကြွေးမှာရုံးနီနီလေးဆိုပြီးတော့တရက်ပဲလာပြီးတော့ထပ်ပေါ်မလာတော့တာတိတ်အဆင်မပြေဘူးပေါ့
ပွဲတိုင်းအကိုပဲအားပေးရပါတဲ့တတ်ထားမေးတဲ့ဟုတ်ကဲ့ပါဘာရောင်းတာလဲတဲ့လောလောဆယ်ဘာမှမရောင်းပါဘူးမနက်ဖြန်မှစပြီးတော့ order ကောက်ပေးပါမယ်ဖိုင်နေရဟင်းပွဲလေးကိုအမှန်ချွင်ပူချောတယ်ပြိုင်ပွဲမှာတော့မျက်ကမှန်တက်ထားတာပါအခုကတော့ညအိတ်ခန့်ကြီးဆိုတော့မျက်မှန်မနေပဲပေါ့နော်လူကြီးတွေလည်းတအားအားပေးရနော်အကြီးကျက်နေဟုတ်ပါတယ်ဒီတစ်ခေါက်ဆင်ဆင်ကလူကြီးတွေလည်းအားပေးပါတယ်လို့ဟိုပြီးတော့အိမ်ကသားတွေသမီးတွေမျိုးတွေကိုလေကျွန်တော်ဆိုင်မှာလာစားခြင်းလို့ဆိုပြီးတော့အဲ့လိုမျိုးဟိုကလောက်တာအော် UAB ဘက်အကောင့်ထွက်မှာဆိုင်မှာလာဖွင့်ပြမှာတော့အော်အမဟိုတိသွားပြီ UAB ကအမဆိုတိသွားပြီဖွင့်မယ်အမလာဖွင့်ပြီဆိုင်မှာလည်း UAB ပေးပါတုံးတယ်ซีซั่น3တော့လည်းရမယ်လို့မျှော်လင့်ပြီး top 6ရက်သွားရဲ့ซีซั่น3ကတော့ကိုယ့်ထက်တော်ရဲ့လူတွေလည်းအများကြီးများပါတယ်ပြီးတော့ကျွန်တော်လည်းတိတ်ပြီးတော့ဟိုလက်ရည်လည်းကြောင်မကောင်းဘူးပေါ့နော်အဲ့တော့ top 6ရဲ့ဆိုတာလည်းဒါကျင်းတ်ဖို့တော့ကောင်းပါတယ်ซีซั่น3မှာတော့အချိန်ပြင်း live လေးခဏခဏလွှင့်ပေးပါနော်တဲ့အာ post လေးတော့အမြဲတင်ပေးပါမယ်လို့ live ကတော့ဒါ MasterChef နဲ့ပတ်သက်တဲ့ live က MasterChef All Star နဲ့ပတ်သက်တဲ့ live ကဒါပထမဆုံးနဲ့နောက်ဆုံးပါတော့နောက်ပိုင်းကျွန်တော်ဆိုင်အကြောင်းလေးရောအဲ့လို order လေးရှိရင်တော့ဒီတိုင်းပဲပထမသမီးပြောရင်းနဲ့တော့အမျိုး live လေးတော့လွှင့်ပေးပါမယ်ဝင်လာကြော်ညာတော့လူကလက်တီတုံနေရတယ်မရအောင်လည်းအခွင့်အရေးစာမလုပ်နိုင်သေးဘူးညချူရာလေးစားလိုက်အောင်ဆိုကောင်းပါထမင်းကျင်လေးစားကျင်လို့ထမင်းကျင်လေး order ကောက်ပေးပါမယ်တူလေးနှစ်ယောက်အကောင့်လဲမယ်တူလေးနှစ်ယောက်ကအသက်မပြေသေးဘူးကဲလေလာပါမယ်တဲ့ဒီတစ်ခါတကယ်လာပါလေရှင်ကြီးရောကြီးပါတော့တယုံလုံးခေါ်လာမယ်ရှင်ကြီးကြီးပါကောမန့်နေခဏခဏလာရေးတော့လေဆိုင်ုံလာရဆိုရင်အဲ့ဒီပုံထဲကကလေးလေးပါလာမယ်ထင်လားเออเมียเนี่ยกูไม่อยากรู้สิมะคองผิดไปด้วยอย่างโตว่าเด้ๆโอเคอติเนี่ยมาแล้วเว้ยจนไม่อยากรู้สู้ด้วยโตเลยดูสิมิงค์ก็บ่อยากอย่างตะไสลงตาลีတွေမဟုတ်ွယ်ช่วยမလို့တဲ့မရလေဆိုင်မှာမုတ်လာဝဲကျွေးလို့ရပါတယ dim sum frozen လေး delivery လုပ်ပေးပါဦးတဲ့အာ dim sum frozen လေးကိုကျွန်တော်လေးလပိုင်းထဲမှာတကြံမနိုင်ရင်ရောင်းပေးမယ်ပေါ့နော်အဲဒီတကြံတွင်းမှာလည်းစားလို့ရအောင်လို့ရိတ်ခါပေါ့နော်အဲ့လိုမျိုးတကြံတွင်းအတွက်ရိတ်ခါစုမဲ့သူတွေအတွက်လည်းရောင်းပေးမယ်မြန်မာနိုင်ငံသားစစ်စစ်လေးဖြစ်ကြောင်းပြသွားတဲ့မင်းခတ်မော်တဲ့ဒီထက်မကအောင်မြင်ပါစေတဲ့ဟုတ်ပါတယ်မြန်မာသားစာတွေကိုပို့ပြီးတော့ဒီထက်မကထင်ပေါ်စီခြင်းပါတယ်ကိုယ်တိုင်လည်းပဲမြန်မာသားစာတွေကိုပို့ပြီးတော့လုပ်ခြင်းပါတယ်မရတာပဲကောင်းတာရရင်အစဲခံပါတယ်ဟုတ်ပါတယ်အားပေးရသူတွေကတော့ရစီခြင်းတော့ဘောနော်အားမပေးရသူတွေကတော့လေရသွားရင်အဲမင်းခတ်ပေါ်အဆန်ရှိလို့ဘာလို့အဲ့လိုလောက်ပါလေပြရမလားဒိုင်း
မရတော့လေကိုယ့်ကိုအေးအေးချမ်းချမ်းပေါ့နော်ချစ်တဲ့ပရိသတ်ကချစ်ပြီးသားပဲလေဟုတ်တယ်ပရိသတ်လည်းဝင်မယ်ဆိုင်လည်းလာစမယ်ဟုတ်ကဲ့ပါလောလောဆယ်တော့ဆိုင်မှာ9နာရီနေ17နာရီမနက်ကိုဟိုရရတယ်ပေါ့နော်တင်ဆန်းရပါတယ်မထော်မနဲ့နဲ့ကလေးပုံရတယ်သိပါတယ်တက်တက်ပြောတာတင်ဆန်းရောဆိုင်ပိုင်ရှင်လေးရောစားကျင်စရာလေးဟာတင်ဆန်းကလည်း available ပါဆိုင်ပိုင်ရှင်ကလည်း available ပါမျက်မှန်လေးလှရဲတဲ့ဘေးကဝယ်လဲမျက်မှန်လေးလှကျွန်တော်တက်လိုက်လို့ပူလှပါလိမ့်မှာပါคิดแต่เนาะอู้แหละอู้หลอกတော့မလုပ်ပါနဲ့ဘာအသက်26ပဲရှိသေးတယ်အိတ်တော့မယ်เนาะတဲ့ဘိုင်နဲ့ဟုတ်ကဲ့ပါ Okay, အားလုံးပဲ good night ပါ။နောက်ဆုံးကျွန်တော်ရဲ့အပိတ်ကလေးအနေနဲ့ဆိုင်လေးကြော်ညာပါမယ်။ကျွန်တော်ဆိုင်ကပန်းစိုးရန်လမ်းအမှတ်81ကုံတယ်လမ်းနဲ့မဟာဗန္ဓုလမ်းအကြားမှာရှိပါတယ်။ရွှေပန်းရဲ့ရှိတဲ့တဲမှာပါ။အဲမနက်9နာရီနေ့17နာရီဒင်ဆန်းနေရောက်ပါတယ်။ဒင်ဆန်းကဈေးနှုန်းနေအနေနဲ့ဆို2150ကနေ2150ကျားရှိရပေါ့နော်။ဒင်ဆန်းလာစားရင်တဲ့ဓာတ်ပုံအတူတူရိုက်ရမှာ။ဒင်ဆန်းလာစားရင်ဓာတ်ပုံနဲ့အတူတူရိုက်လို့ရပါတယ်။ကျွန်တော်ကဝယ်ကြည့်သွားလည်းရပါတယ်။ဟာပြီးသွားတယ်ကျွန်တော်မနက်ဖြန်နေစပြီးတော့ final ဟင်းပွဲဖြစ်တဲ့ထမင်းချင်ကိုကျွန်တော်တို့3ယောက်စာတစ်ဆက်ကို16,000ပေါ့နော်အဲမြန်မာကျပ်ကျော်တစ်ချမ်းပါမယ်အကြီးတစ်ချမ်းလိုက်ပါမယ်နောက်ပြီးသွားတော့ထမင်းက3ထုပ်ပါမယ်တခြားတွဲစားမဲ့ condiment လေးလည်းပါမယ်ပေါ့နော်အဲ့ဒါကိုတစ်ဆက်ကို3ယောက်စာတစ်ဆက်ကို16,000နဲ့ရောင်းပါမယ်ကျွန်တော်တို့25ရက်နေ့စနေနေ့ထမင်းစားချိန်အမီ delivery ပို့ပေးပါပါ order ကတော့ကြာသာပတိနေ့ညတစ်ကောင်ထိကောက်ပေးမယ်ပေါ့နော်အဲ့တော့မနက်ခင်းနေစပြီးတော့ကျွန်တော်တို့ order မှာလို့ရပါပြီအဲ့ဒီဟာကတော့ထမင်းချင်ပေါ့နော်စိုင်မားတော့မနက်9နာရီ17နာရီအတွင်းမနက်တိုင်းတင်ဆန်းရပါတယ်အဲ့ဆိုရင် live လေးကိုတော့နားလိုက်ပါတော့မယ်အားလုံးပဲအဲစိတ်မကောင်းလည်းမဖြစ်ကြပါနဲ့အားလုံးဟိုရစီခြင်းနဲ့စုကိုအဲရအောင်မယူလာနိုင်ခဲ့တော့လည်းစိတ်မကောင်းပါဘူးအဲရသွားတဲ့သူကိုလည်းပဲအဲဂုဏ်ယူပေးလိုက်ပါအဲမုဒိတာပွားပေးကြပါအဲ့လိုအားလုံးပဲအဲပျော်ရွှင်ပွဲနေ့လေးဖြစ်ပါစေကောင်းသောညလေးပဲဖြစ်ပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲတတ Good night ပါနော်အားလုံးနောက်မှပြန်တွေ့ပါမယ်